သာသနာတော်နေ2563ခုနှစ်ကောဇာတကရ1382ခုနှစ်ဒေါ်သလင်းလာဇံ15ရက်နေ့နေ့ပိုင်းမန္တလေးမြို့ချမ်းဧသာဇံမြို့နယ်ချမ်းသာရတောင်ပိုင်ဆုတောင်းမြေချမ်းသာရမြတ်စွာဘုရားအောင်စေရဓမ္မယုံအတွင်ဆင်ရင်ကျင်းပပြုလုပ်အပ်သည်ဝါတွင်ကာလဓမ္မသဘင်ပွဲ၌ဓမ္မဒါနာကုသိုလ်ရှင်ဘဝတပါဓမ္မဒါနာကုသိုလ်ရှင်ဥတင်အောင်ဒေါ်တင်ငွေတို့အားအမှုထားပြီးတော့ဥထုံးအောင်လွင်ဒေါ်တန်တန်ထီသမီးမအီဤဖြူမိသားစုနှင့်တကဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင်းပပြုလုပ်အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောလူသားနှင့်အရေးသုံးပါအမည်ရသည့်တရားတော်ပြည့်တဲ့ရင်တရားတော်ရဲ့အမည်ကအဲ့ဒီတရားတော်ကိုကြွရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြသသင်ကြားပေးမှာဖြစ်ပါတယ်။ဒါကြောင့်တရားတော်ကိုမဟောကြားမီယရဏမြတ်သုံးပါးတို့ဟာရှိခိုးကြရအောင်။လင်္ကာလေးများဆိုးပြီးတဲ့အခါတို့သူတော်စင်များကသုံးကောက်စီလိုက်ပြီးတော့ဆိုကြရအောင်။ဘုဒ္ဓဂုံကြီးစေမာတိယုံကြည်မြတ်သောလက်စုံမို့ရှိခိုးပါ၏ဖရာဗုဒ္ဓဂုံကြီးစေမာတိယုံကြည်မြတ်သောလက်စုံမို့ရှိခိုးပါ၏ဖရာဘုရားဘုံဤစိတ်မာတိလုံးကြီးမြတ်ကိုလက်ဆုံးမို့ရှိခိုးပါ၏ဖရာဘုရားဘုံဤစိတ်မာတိလုံးကြီးမြတ်ကိုလက်ဆုံးမို့ရှိခိုးပါ၏ဖရာဓမ္မဂုံဤစေမာတိယုံကြည်မြတ်သောလက်စုံမို့ရှိခိုးပါ၏ဖရာဓမ္မဂုံဤစေမာတိယုံကြည်မြတ်သောလက်စုံမို့ရှိခိုးပါ၏ဖရာဓမ္မဘုံဤစိတ်မာတိယုံကြည်ဉာဏ်ကိုလက်ဆုံးမို့ရှိခိုးပါ၏ဖရာဓမ္မဘုံဤစိတ်မာတိယုံကြည်ဉာဏ်ကိုလက်ဆုံးမို့ရှိခိုးပါ၏ဖရာသံဃာဂုံဤစေမာတိစေမာတိယုံကြည်မြတ်သောယုံကြည်မြတ်သောလက်စုံမို့လက်စုံမို့ရှိခိုးပါ၏ဖရာရှိခိုးပါ၏ဖရာသံဃာဂုံကြီးစေမာတိယုံကြည်မြတ်သောလက်စုံမို့ရှိခိုးပါ၏ဖရာဓမ္မဘုံဤစေမာတိယုံကြည်ဉာဏ်တို့လက်ဆုံးမို့ရှိခိုးပါ၏ဖရာဓမ္မဘုံဤစေမာတိယုံကြည်ဉာဏ်တို့လက်ဆုံးမို့ရှိခိုးပါ၏ဖရာကေရဏမြတ်သုံးပါးကိုရှိခိုးပြီးတဲ့နောက်ဦးဇင်းတို့ရဟောပြောပြသ
ตินจาหมู่ကိုစတ်တင်ကြပါစို့တရားတော်ရဲ့အမြင့်ကပြည့်တဲ့ဘာလဲလူသားနဲ့ရေသုံးပါအဲ့ဒီတရားကောင်းစီရဲ့အောက်မှာတို့သူတော်ရှင်တို့အားဘယ်နှချက်လောက်ဟောပြောပြတာတင်ကြပေးမလဲလို့ဆိုရင်စုပေါင်း၄ချက်တင်ပေးမယ်ဘယ်နှချက်၄ချက်ပါဗျာအဲ့ဒါတွေကဘာလဲပြောရင်နံပါတ်၁လူသားတဲ့ဘာလဲလဲ နောက်နံပါတ်၂ကကျမ်းမာရေးတဲ့ပါတယ်လေကျမ်းမာရေးပါဗျာနောက်နံပါတ်၃ကစီးပွားရေးတဲ့ပါရေးစီးပွားရေးပါဗျာနောက်နံပါတ်၄ကဘာသာရေးတဲ့ပါရေးဘာသာရေးပါဗျာအလုံးပေါင်းရင်ဘယ်နှချက်၄ချက်ပါဗျာအဲ့ဒီ၄ချက်ကိုကြွားရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အား ဟောပြောပြတာသင်ကြားပေးမှာဖြစ်ပါတယ်တို့သူတော်စင်များတရားတော်များကိုနာကြားခွင့်ရတဲ့အခိုက်အတန့်ကိုနာလိုက်တဲ့တရားကိုသိအောင်တတ်အောင်နားလည်အောင်နာရမယ်တဲ့ဘယ်လိုနာရမလဲသိအောင်ပါဗျာနားလည်အောင်နာရမှာပါအေးတို့သူတော်စင်များအာယုံလေးစိုက်ပြီးတော့တရားကိုသိအောင်နာပြီးတော့ပြီးသွားရင်လက်တွေ့ ကျင့်သုံးရမယ်တဲ့ဘာလို့อ่ะလက်တွေ့ကျင့်သုံးရအေးတို့သူတော်စင်များတရားဟောကြတရားနာကြတယ်ဆိုတာစာသင်္ကန်းမှာစာသင်နေတာနဲ့အတူတူပဲတဲ့ပါတယ်လေစာသင်္ကန်းမှာစာသင်နေတာနဲ့အတူတူပဲတရားဟောတဲ့ဘုန်းကြီးကအဲ့ဒီစာသင်္ကန်းရဲ့ဆရာပေါ့ တို့သူတော်စင်တို့တရားနာတဲ့ပုဂ္ဂိုလ်တွေကစာသင်္ကန်းတွေကကြောင်းသားပေါ့အဲအဲ့ဒါကြောင့်မို့ဒီစာသင်နေရတဲ့အခိုက်အတန့်လေးမှာတက်နိုင်တယ်မရအာယုံစိုက်တဲ့ကြောင်းသားကသာသဘောပေါက်နားလေမှတ်မိသွားပြီးတော့အာယုံမစိုက်ရင်တော့နာယီကုံသွားတာနဲ့အခန္ဓာပြီးသွားပြီဆိုရင်တို့သူတော်စင်များတစ်ခေါက်ပြန်သင်လို့ရသေးလားမရတော့အဲ့ဒါကြောင့်မို့ လက်ရှိအချိန်လေးကိုကြကြနာနာတို့သူတော်စင်တို့အသုံးချပြီးတော့ဘာလေးတွေပြောသွားတာဘာလေးတွေတော့မှတ်ထားပြီးတော့တို့နေမယ်ဆိုရင်တော့တရားနဲ့အညီဘယ်လိုနေလိုက်မယ်ဆိုပြီးတော့ကိုယ့်ဘဝလေးကိုတစ်နှစ်နဲ့တစ်နှစ်မတူအောင်နေဖို့လိုသလားမလိုဘူးလားလိုတယ်အေးလောကလူသားဘဝဆိုတာဒီ 24နာရီကိုသူရောကိုရောအလုံးအတူတူရထားကြတာပေါ့နော်အဲ့ဒီ 24 နာရီကိုတယောက်နဲ့တယောက်အသုံးချပုံညင်းတော့တူရလားမတူကြဘူးအဲရထားတာတူပေမဲ့အသုံးချပုံညင်းကြတော့မတူကြဘူးအဲ့ဒါကြောင့်မို့လူသားရဲ့လို့ဖြစ်ပေမဲ့တယောက်နဲ့တယောက်ဘဝတွေကိုကြည့်ရင်လဲမတူကြဘူးပေါ့တူရလားမတူဘူးအဲပြစ္ဆုတ်ဗံဘဝမှာတို့သူတော်စင်များ ဘဝကိုကြကြနာနာနေထိုင်တဲ့ပုဂ္ဂိုလ်အသုံးချတဲ့ပုဂ္ဂိုလ်ကြတော့အရေးသုံးပါလုံးကောင်းနေတဲ့အရေးဘဏ္ဍပါလုံးကောင်းအရေးဘဏ္ဍပါတဲ့သုံးပါအရေးသုံးပါလုံးကောင်းနေဆိုတော့ဘာရေးတွေကောင်းလို့ဆိုကျမ်းမာရေးဘက်ကလည်းကောင်းနေစီးပွားရေးဘက်ကလည်းကောင်းနေ စီးပွားရေးဘက်ကလည်းကောင်းနေအေးဘာသာရေးဘက်ကလည်းကောင်းနေတဲ့ဒါမျိုးတွေမရှိဘူးလားရှိအဲ့ဒီပုဂ္ဂိုလ်တွေရဲ့ဘဝကြတော့တို့သူတော်စင်များပြစ္ဆုတ်ပံမှာလူဖြစ်ကျိုးနဲ့တယ်ပေါ့ပြစ္ဆုတ်ပံဘဝမှာကြည်လိုက်လို့တချို့ကကျမ်းမာရေးကိုနည်းနည်းမှဂရုမစိုက်တဲ့လူသားကြတော့အဲအသက်တော်ရှင်နေတယ်မနှဲရှင်အောင်လုပ်နေရတယ် ဘာလုံးငန်းမှမမေရရမလုံနိုင်ဘူးဒါမျိုးတွေမရှိဘူးလားရှိအဲ့ဒီပုဂ္ဂိုလ်မျိုးကြတော့အသက်ရှင်နေပေမဲ့သူလည်းပဲဒုက္ခကြံသူလည်းပဲဒုက္ခနဲ့ရှင်သန်ရတဲ့လူတွေလည်းမရှိဘူးလားရှိအဲဒီတိုင်းပဲတို့သူတော်စင်များဘာသာရေးဘက်ကိုကြည့်ရင်လည်းပဲတချို့ကဘာသာရေးလုပ်ဖြစ်ကြချို့ကဘာသာရေးမလုပ်ဖြစ်ကြဘာသာရေးလုပ်သူမလုပ်သူဘယ်ချိန်ကြတော့ သိတာလဲလို့ပြောရင်အရွယ်ကြီးလို့တေကြရတော့မယ်ဆိုရင်တော်တော်သိတာသွားပြီတဲ့အဲ့ဒီအချိန်ကြတော့နောက်ပြန်လဲလို့လည်း
မရပြင်ဆင်လို့လဲမရတို့သူတော်စင်တို့လုပ်ခဲ့တဲ့မကောင်းမှုတွေကအကုန်တဝဲလဲလဲနဲ့မျက်စိတည်းထင်ပြီးတော့မတော်တာတွေလှုပ်ထားတာတွေမတရားတာတွေလှုပ်ထားတာတွေတတ်ထားဖျက်ထားတာတွေမကောင်းမှုမှန်သမျှကကိုယ်နှမ်းလေးမှာတဝဲလဲလဲနဲ့ဖြစ်ပြီးတော့ဓာရီပဲအာယုန်နဲ့ရပြီးဒီအာယုန်နဲ့သာသေသွားရည်အနာဂတ်ဘဝကောင်းစရာအကြောင်းရှိသေးလားမရှိဘူးအဲအဲ့ဒါကြောင့်မို့ဘုန်းကြီးဖြစ်လည်းပဲဘာသာရေးတက်နိုင်သမျှလှုပ်ဖို့လိုတယ်လူသားဘဝနဲ့နေလဲဘာသာရေးတွေလှုပ်ဖို့မလိုဘူးလားလိုတယ်အေးဒီသုံးခုဟာအလုံးဟာဆက်ဆက်ပြီးတော့နေကြကျမ်းမာရေးကောင်းမှစီးပွားရေးကလည်းကောင်းပြောကြည့်ပါကျမ်းမာရေးကောင်းမှစီးပွားရေးကလည်းကောင်းအဲ့ဒီကျမ်းမာရေးနဲ့စီးပွားရေးကောင်းမှဘာသာရေးကလည်းလှုပ်ဖြစ်တာဘာကလှုပ်ဖြစ်တာဘာသာရေးကလှုပ်ဖြစ်အေးကျမ်းမာရေးကလည်းမကောင်းဘူးစီးပွားရေးကလည်းမကောင်းရင်ဘာသာရေးလေးလှုပ်ချင်တယ်ဆိုပေမဲ့လှုပ်ဖို့လွယ်ရလားမလွယ်ဘူးဥပမာဆွန်းလေးထပြီးသူတို့ဘာလောင်းလို့ကိုလောင်းညင်တယ်ကို့မှာအဆင်မပြေလောင်းလို့ရရလားမရဘူးကျမ်းမာရေးတွေကတကယ်မကောင်းတော့ဘူးဆိုရင်ကုသိုလ်လေးထပြီးလှုပ်ခြင်းတယ်အဲအဲ့ရတဲ့မှာလဲနေရတဲ့ပုံကိုမျိုးဆိုလှုပ်ဖို့တော်ကိုခဲရင်သွားတာတွေမရှိဘူးလားရှိတယ်အဲအဲ့ဒါကြောင့်မို့တို့သူတော်စင်များလူသားဖြစ်ကြတဲ့အခိုက်အတန့်လေးမှာအရေး၃ပါးကိုဂရုစိုက်ဖို့လိုတယ်တဲ့အရေးဘယ်နှပါး၃ပါးဘာရေးတွေလဲလဲကျမ်းမာရေးစီဘွားရေဘာသာရေပြောကြည့်ပါအောင်ပါတယ်လေကျမ်းမာရေစီဘွားရေဘာသာရေအဲအဲ့ဒီ၃မျိုးရေးမကြည့်ဘူးလားရေးကြည့်အဲအဲ့ဒီ၃မျိုးထဲမှာကြည့်လိုက်ရင်ပထမအဦးဆုံးပြထားတာကျမ်းမာရေတဲ့ပါတယ်လေကျမ်းမာရေတို့သူတော်စင်များကျမ်းမာရေကကျမ်းမာရေကောင်းနေတဲ့ပုဂ္ဂိုလ်သည်မရှိသေးတဲ့စီးပွားရှိအောင်လုပ်လို့ရတယ်ပြောကြည့်ပါမရှိသေးတဲ့စီးပွားရှိအောင်လုပ်လို့ရမတက်သေးတဲ့ပညာတက်အောင်သင်လို့ရတယ်ပြောကြည့်ပါမတက်သေးတဲ့ပညာတက်အောင်သင်လို့ရတယ်မရသေးတဲ့တရားရအောင်လုပ်လို့ရတယ်ပြောကြည့်ပါမရသေးတဲ့တရားရအောင်လုပ်လို့ရဘာကောင်းရင်လဲကျမ်းမာရေးကောင်းရင်ကျမ်းမာရေးမကောင်းတော့ဘူးဆိုရင်တော့လှုပ်လို့ရသေးလားမရတော့အေးကျမ်းမာရေးကောင်းနေမရှိတာကိုလည်းရှိအောင်လှုပ်လို့ရရှိတာကိုလည်းအပြည့်အဝခံစားလို့ရတယ်တို့သူတော်စင်တို့ကျမ်းမာရေးတွေမကောင်းတော့ဘူးပဲလို့ဆိုရင်ရှေ့မှာစားစရာတွေချထားပေမဲ့စားလို့ရသေးလားမရတော့ဘဝမတည့်ဘူးဒီဟာမတည့်ဘူးဘဝတော့မလှုပ်သင့်ဘူးဒါတော့မလှုပ်သင့်ဘူးအဲ့ဒါမျိုးတွေဖြစ်ပြီးတော့တို့သူတော်စင်များအဲကျမ်းမာရေးမကောင်းတော့ဘူးဆိုလို့ရှင်လူကအဆုံးရှုံးခြင်းအများကြီးဆုံးရှုံးသွားတယ်တဲ့အဲ့ဒါကြောင့်မို့ကျမ်းမာရေးတွေကြည့်လိုက်ရင်ခုဥစဉ်တို့နိုင်ငံမှာဥစဉ်တို့လူမျိုးကျမ်းမာရေးဘက်နဲ့ပတ်သက်ပြီးတော့တော်တော်များများမကောင်းကြတာတွေမရှိဘူးလားရှိအေးတော်တော်များများကိုမကောင်းတာတွေတို့သူတော်စင်များဖြစ်လာကြအဲ့ဒီတော်တော်များများမကောင်းတာတွေဖြစ်လာပြီးတော့နောက်ဆုံးမှာအခုကင်စာဆိုရင်တို့သူတော်စင်များကြည်လိုက်တော်တော်ကိုများသွားပြီဦးဇင်းတို့နိုင်ငံမှာကင်စာဖြစ်ကြတဲ့အားဟာနော်အတိုင်းထက်ဟိုလွန်ကိုနေတော့တာပေါ့နော်အဲအဲ့ဒါမျိုးဖြစ်တဲ့အတွက်ကြောင့်တက်တန်းကိုကြည်လိုက်ရင်လေဦးဇင်းတို့နိုင်ငံလူမျိုးကအခု60ဝန်းကျင်နဲ့တည်တဲ့လူကတော်တော်ကိုပို့ပြီးတော့များလာတယ်ပေါ့နော်သတင်းတွေထဲမှာသတင်းစာတွေလည်းကြည့်လိုက်ရင်အဲ့ဒီဝန်းကျင်တဲ့တွင်ဆုံးတဲ့လူတွေမများဘူးလားများကြအဲ့ဒါကြောင့်တက်တန်းကတိုးတိုးလာတော့အဲ့ဒီတက်တန်းတိုးတာကတို့သူတော်စင်များကိုဘဝလေးရှောက်လန်းတဲ့နေရာကြတော့စနစ်တကျမစားတတ်မတောက်တတ်တာလေပါတယ်တဲ့ပါတယ်လေစနစ်တကျမစားတတ်မတောက်တတ်တာပါတယ်အဲအဲ့ဒီမစားတတ်မတောက်တတ်တဲ့နေရာမှာတို့သူတော်စင်များဥစဉ်တို့နိုင်ငံလူမျိုးကိုကြည့်ရင်တော်တော်များများကဥစဉ်တို့နိုင်ငံကစီသိပ်ပြီးတော့ကြိုက်တယ်ပေါ့နော်ဗာကြိုက်စီသိပ်ပြီးတော့ကြိုက်အဲစီသိပ်ပြီးတော့ကြိုက်တယ်ဆိုတော့ဟင်းတွေကိုကြီးလိုက်လို့ရှင်မစားရဲလောက်အောင်ကိုဗာတွေများစီတွေများနေပြီးတော့အ
ောက်မှာဟင်းကနေပြီးတော့စီတွေကအပေါ်ကိုတက်နေမှအဲ့ဒါမှလက်ရကမြောက်တာလိုလိုနော်စားကောင်းတော့မှလိုလိုအဲ့ဒါမျိုးဖြစ်ပြီးတော့စီတွေအလွန်ကျွန်ထဲ့ကြအဲ့ဒီစီကဒုသူတော်စင်များအေးကောင်းနေရင်တော့ပြဿနာမရှိဘူးပေါ့နော်အေးကောင်းနေလို့ရှိရင်တော့ဒုသူတော်စင်များစီကောင်းတာဆိုရင်တော့ပြဿနာမရှိဘူးစီကညံ့တဲ့စီသာဖြစ်နေတယ်ဆိုရင်အဲ့ဒီစီကညံ့နေတယ်ဆိုရင်တော့ဒုသူရစင်များပို့ပြီးတော့အန္တရာယ်တွေမများဘူးလားများတယ်အေးစီကိုရနိုင်တဲ့အပိုင်းကိုကြည့်ရင်တိရိစ္ဆာန်ကအစီတွေရှိတယ်ရိုးရိုးတိတိတဲ့နံကထွက်ကြတဲ့အစီမရှိဘူးလားရှိအဲအဲ့ဒီနှမျိုးမှဆိုရင်တိရိစ္ဆာန်ကရတဲ့အစီကြတော့အန္တရာယ်တော်တော်များတယ်တဲ့ဒုသူရောစင်များတိရိစ္ဆာန်ကထွက်တဲ့အစီကိုများများစားမိတဲ့ပုဂ္ဂိုလ်မျိုးဝတ်သားနော်များများစားမိတဲ့ပုဂ္ဂိုလ်မျိုးရေရှည်မှဆိုရင်ဒုက္ခတွေမများဘူးလားများတယ်နော်အဲ့လိုမျိုးအစီတွေသိပ်ပြီးတော့များတာနောက်ဒီဘက်ကအဲစီကိုကြည့်လိုက်တော့ခုနကတည်းကတိရိစ္ဆာန်ကထွက်တဲ့စီကြတော့ပြေဝစီလို့ခေါ်ပြီးတော့ဒီကြံတဲ့စီကြတော့ဟိုပြေဝစီမဟုတ်တာကြတော့အခုဒီတိတိတဲ့နံကထွက်တဲ့ဟာပဲစီမျိုးနှမ်းစီမျိုးပေါ့အဲ့ဒီစီမျိုးကြတော့ကောင်းအဲ့ဒီကောင်းတဲ့စီကိုလည်းပဲဥစဉ်တို့စီကချက်ကြပြုတ်ကြတဲ့အခါကြတော့လန်းလွဲနေတာရှိတယ်တို့သူတော်စင်များချက်ကြပြုတ်ကြတဲ့အပိုင်းမှာတချို့ကစီကောင်းကိုဖြက်စီးပစ်လိုက်တာတဲ့ဘာတယ်လဲစီကောင်းကိုဖြက်စီးပစ်လိုက်ဘယ်လိုလုပ်ရင်စီကောင်းကပြက်စီးသွားလဲလို့ပြောရင်ဥပမာအားဖြင့်ကိုကဟင်းတမယ်ချက်မယ်ဆိုရင်အဲ့ဒီဟင်းမချက်ခင်မှာပထမအဦးဆုံးဒဲတဲကိုစီထဲ့တယ်ပေါ့ကဲကြက်သွန်ထဲ့တယ်ထဲ့စင်ညနာလေးတွေထဲ့လိုက်ထည့်ထားပြီးတော့အဲ့ဒီစီကိုအရင်ဆုံးအပူတိုက်ပလိုက်တယ်။ဘာလုပ်ပလိုက်လဲ။အပူတိုက်ပလိုက်။အေးအပူတိုက်ပလိုက်တယ်ဆိုရင်အဲ့ဒါမျိုးအပူတိုက်ပလိုက်လို့ရှင်အဲ့ဒီစီကပျက်စီးသွားတယ်တဲ့။စီကဘာဖြစ်သွား။ပျက်စီးသွားတယ်နော်။အဲစီကပျက်စီးသွားပြီးတော့အဲအဲ့ဒီတိုင်းဖြစ်ပြီးတော့နော်အကုန်လုံးအဲ့ဒီစီကတော်တော်စူပွက်ပြီးတော့ပူသွားမှတခုခုထဲ့လိုက်တယ်ဆိုရင်အဲ့ဒီစီကဓာတ်တွေဒါပျက်စီးသွားတော့တာတဲ့ဘယ်လိုချက်ရမှာလဲလို့ပြောရင်မူရင်းကအသားချက်မယ်ဆိုရင်လည်းပဲအဲ့ဒီအသားအဲဟင်းသီးဟင်းရွက်ဆိုရင်လည်းတို့တော်စင်များအောင်စီရနဲ့ဒီဆက်နေရတော့ဒီတိုင်းကြည့်တဲ့နှစ်တိုင်းနှစ်တိုင်းနော်ဒီတိုင်းဟောလိုက်လည်းရရမလားကဲရရင်အဲ့နာလေးမနေကြနဲ့အပြင်ထွက်လိုက်ကြနော်အာအာကဲအဲ့ဒါနဲ့နော်ဒီချက်ကြတဲ့အပိုင်းမှာဘလို့လုံးမပုံမှန်လေးရတာလဲလို့ပြောရင် तू ကကိုချက်မဲ့အရာနဲ့အဲ့ဒီစီနဲ့အာငါတို့ကပြီးတော့ပါဟုတ်လားဟမ်
Eri si galave eri dampche biro. Takhar le jaro lolo chojori pshilu no. Yoga bayari miyarari pshita de. Era jamu si tounne namale. Chaja nana tounda pu lodalam leula leule. E lukhana ji lepa ni le abai mas. Asi daga mabalu le ya ya la mayao no. Asi mabalu mayao. Now kabo hybrid de galave mashilu mpshibu bo. The jada gale, mashilu, mapshebu, yojiwa. The jada gale, mashilu, mapshebu. The jada gale, shia. A sida gale, shia. Namuna abjenji, who uzano sijo debo, no? Sijo chichare bogo. Carbohydrate, drogo, lu adabo, no? The ethereum machine, viro, uzano ku sijo, jayen, jayen, jadwa viro. Mumi vi ledo aresura shi. Era babshe donzo, the jada mashiro. Pamashiro, the jada mashiro, the jada allowed the jar sendwavi solution level, eribogua, piadana dead, erajamu, sajare by ma, di carbohydrate ne padalu, e ya on sani rajaro, kusano, jono, luru, sadu, no? Eribonda murine sajare, now kusani re, a chupchet at the jari, eri the jari, kusabiro, a chuda ya on lojar. A chota yaso, Elusro, Lucana, Lucia, Yungan, Luyaraga, Diga, Denamu, Diga, Benamu, Namu, Eri Denamu, Carbohydrate, Dagale, Siam, a sea Dagale, Sia. Pudwan Luciano, the Jada Gabu in Le, Magalmu, a sea Dagabu in Le, Magalmu, Erajamu, Uzano Nanganga, no, Kusaja Daujare, by my Tamenza Gaune, Lubiobiro. Tamin liu, the Azara si, no? Hinga nene, Taminga, Yamyasaro. Erima, Yalare, Gazida miare, a kajaro. Tamine, Gazida gamiaro, a chuve, Tuabiro, the Pivine, D, the Jata Pacuve, Ari, the Abu Tuabiro. Gatana, Dada si, Kuzeno, Siju Chijare, Bogu Jaro. Beat her, Neneve beat. No? Sango Blaupe Bin, so Chao Zome Beta, no? Sango Blaupe Beta. Chao Zome Zunli ne Chao Zome Beta Biro. Jane Hajaro, Dibiari ne Tezava, so Biro. Eramu Lanyon Tarasi, no? Eri Lanyon Jagu, Nina Nebogu Garo, Siju Chibime, Bowman Laupebo, no? Eramu Mubene Gugani, Menina Lu Same Sui, the Jada Galem Yame. A seeder galem yame, Lucia Muga Machivene, Eri Daddy Jire, don't tell you. Eri Boga, the dance she will loyella, a loyuba. Erajamo, didn't a new ne Uzenugada, Jungan, Lucia, Viro, Tilunia. Now Dikana go poem you boo ya, Dwajarole, a mean lady, a dee lady, she will lure, no? Uba Mavian, pro danger are ne the warresui, Eri Kanaga, poem you boo, they maluero, no? Pro danger are. Mia on Tananamia, Barigu, Koye, and Egaliri, she needed a solution. Ada Juira, Mu, Yamia Jui Bibu, and Lu Adebo, no, Ma, Jui Bibu, Lu Ade, and now Je Uru, Be Uru, Umu Mu, Jui Bibu, Lu Ade, now Be Mu Mu, Jui Bu, Lu Ade, and go Chini Gilalu, Adariga, Adari Nari, Loma Way Naimusu, and all, Be Miamia, Jui Bu, Lu Rabo, no. Every day, our county mother, protein, our yarny, ma, canago, pumyumu, our gowner, but our gowner, pumyumu, our gowner. Erajamo, Kabama, Dwabiro, Chile, Uzano, Yamaga, Libi, Janigeram, Shula, Nagurunga, Yamariga, Lida, Lumaho, no? Who on the Yaro, Letakas, and Nanganyada, Dama, Ground Jagby, Saint Cora, see, Hola, no? We know deep bound am you, Dilo, let Omu net, Yauja. Menuzi, Banea, do you lay? Look, Eram, you sing Cogera, she. Dime Uzano, do you are? The Pivin, the good, they will boo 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 boo, yan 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 laram, she will, eh? And the Pivin, Eram, you are Sara Dauda, Mamane, Dwejamo, Protein Anne Dwaro, Kanago, when you are David, Machiro, eh? Erajamo, Eri Daddy, Luda Lamalula, Lure, and now to Kugajero, Yoga, Kawenine Ajero. Vitamine tattoo dama machine. Eh, dikanagua yoga kawe bu mluevu. Eri daddy yabu jaro. Bam yam yam lu bianzo. A di a yuam yam yam sabi yare. Barele. A di a yuam yam yam sabi ya.
အဲ့ဒီအသီးတဲ့အရွက်သေးကနေပြီးတော့ရလာတဲ့ဓာတ်အမျိုးမျိုးကနေယောဂအမျိုးမျိုးကိုကာဝယ်တာမရှိဘူးလားရှိဟေးဦးဇနုစီမှာခုထူးခြားတာလေးတွေနမူနာအပြည့်ကြည့်သင်္ဘောပင်ကိုပဲကြည့်ကြည့်ပေါ့အခုသင်္ဘောပင်ဆိုနာမည်ကြီးတာရှိနော်သင်္ဘောပင်ရဲ့တတ္ထုရေဓမ္မမဟုတ်ရင်အရွက်ကိုကြိတ်ထားပြီးတော့အမုံလောက်ထားတာမျိုးအဲ့ဓာရီနဲ့အခုကင်စာတိပါနော်ကာဝယ်တဲ့အားရရှိနေတာကိုတွေ့ရနော်အဲအဲ့ဒါကြောင့်မို့တက်နိုင်သမျှအသီးအရွက်ကိုမြန်မြန်စားဖို့လိုသလားမလိုဘူးလားလိုတယ်အဲအသီးအရွက်ကလည်းပဲဒီခက်ကနော်အတုလောက်တာတွေကတော်တော်ကိုများခမကယ်တွေတော်တော်ထဲ့တာဆိုတော့အဲ့ဒါကိုလည်းပဲတက်နိုင်သမျှနော်အဲအစိတ်တွေပါတွေထုတ်ပြီးမှသေးသေးချာချာရှာကာရည်နဲ့သေးသေးချာချာစိန်နာမျိုးနော်အဲ့ဒါမျိုးလေးတွေလှုပ်ပြီးမှဒုသူတော်စင်များစားမတောက်မှကျမ်းမာရေးဘက်ကကောင်းအဲနောက်ဆုံးတစ်ခုကျတော့ရေတောက်တာတဲ့ဘာတောက်တာရေတောက်တာအဲရေလည်းပဲဦးဇင်းတို့နိုင်ငံကသိပ်ပြီးတော့နော်ရေတောက်ကလည်းတော်တော်နည်းတယ်နော်ရေကအနည်းဆုံး2လီတာတောက်ရမယ်တဲ့နော်2လီတာဆိုတော့အခုရှိနေတဲ့ဒီဘူးတွေပေါ့အခုရောင်းနေတဲ့ဘူး2ဘူးနော်တဘူးကို1လီတာရှိတာဆိုတော့အဲအနည်းဆုံးဘယ်နှဘူးတောက်ရ2ဘူးအဲတက်နိုင်မယ်ဆိုရင်တော့သုံးဘူးတော့ပါတဲ့အဲ့ဒါဆိုရင်သူကခေါင်းထဲမှာ brain ကလည်းပဲရေတအားနဲ့အများကြီးပြေးရတာရှိတယ်။ကျန်တဲ့အသေးကလည်းရေတအားနဲ့ခန္ဓာကိုယ်တစ်ခုလုံးကရေဓာတ်နဲ့ကြီးတဲ့တအားဖွဲ့စည်းထားတာဆိုတော့အဲ့ဒါတွေကြကြနာနာထဲ့မပေးလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကကျန်းမာရေးတဖြည်းဖြည်းနဲ့ချို့ယွင်းလာတာတဲ့အဲ့ဒါကြောင့်မို့တက်နိုင်သမျှဘာတော့ပေးရရေတော့ပေးရနော်ဒီလိုရေတောက်တဲ့နေရာကြတော့လည်းပဲတောက်ပုံတောက်နီးရှိသေးတယ်တဲ့တောက်ပုံတောက်နီးကရေကိုစာမမတောက်ရဘူးတဲ့ပြောကြည့်ပါရေကိုစာမမတောက်ရရေစာမရေတောက်ရင်ဂိတ်လွန်သွားပြီတဲ့နော်လွန်သွားမှကိုကတောက်မိတာအလွန်ကျွန်းစာနေလို့အလွန်ကျွန်းကိုပြက်ထွက်လို့ခန္ဓာကိုယ်ကဆိုင်းနေပြပြီဆိုမှရေတောက်မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာတော်တော်လေးနောက်ကျပြီပေါ့အဲ့ဒါကြောင့်မို့အဲရေကိုပုံမှန်လေးထားပြီးတော့ဘလောက်နေရင်တော့တစ်ခါတောက်လိုက်မယ်ဘလို့နေရင်တော့တစ်ခါတောက်လိုက်မယ်ဆိုအဲ့ဒီပုံစံမျိုးလေးနဲ့ရေကိုတက်နေသမျှပုံမှန်လေးထားပြီးတော့တောက်ပေးဖို့လိုတယ်တဲ့အဲဒါကရိုးရိုးရေတောက်တယ်နော်အခုဂျပန်နီးပညာနဲ့ကျမ်းမာရေးဘက်မှာကြတော့နော်အဲရေနွေးပြူတောက်တာဘာတောက်တာရေနွေးပြူတောက်အခုဦးဇင်းတို့စမ်းပြီးတော့တောက်နေတာရှိနော်ရေနွေးပြူမနှစ်ပိုင်းစောစောဆိုရင်လေးခွက်လောက်တော့တောက်ပေးရမှာတဲ့ဘယ်နှစ်ခွက်လေးခွက်ဘာမှမထည့်ရအောင်ရေနွေးအဖြူကြီးတဲ့အဲ့ဒီအဖြူကလည်းညကသိပ်ထားတဲ့ညကထည့်ထားတဲ့နော်ရေမဖြစ်ရအောင်နော်မနှစ်ပိုင်းကျမှပြန်လုပ်တဲ့တတ်တတ်ရှင်းရှင်းရေရေအဖြူကြီးတဲ့ဘာမှမစားရသေးဘူးနော်မနှစ်ခင်လင်းလာတာနဲ့တပြိုင်နက်ဘယ်နှစ်ခွက်တောက်ရလေးခွက်အပူကြီးမဟုတ်ဘူးပေါ့နော်တောက်လို့ရတဲ့အမျိုးလေးခွက်အဲ့ဒါကိုတောက်ချလိုက်ပြီးတော့45မိနစ်လောက်နေမှအစာစားရမယ်တဲ့ဘယ်လောက်နေမှ45မိနစ်နေမှအစာစားအဲ့ဒါမျိုးလေးနဲ့ကျင့်သေးတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကတဖြည်းဖြည်းနဲ့ကျန်းမာရေးအားတွေကောင်းလာတယ်တဲ့ခုဦးဇင်းတို့စီးကြိုဆိုရင်သူကရက်30သာမှန်မှန်လောက်ပါတဲ့အဲ့ဒီပုဂ္ဂိုလ်ကနော်စီးကြိုပုံမှန်လည်းပတ်လာပါလိမ့်မယ်ဆိုပြီးတော့နော်စနစ်တကျနဲ့နှလုံးယောဂါဆိုရင်ဘယ်လောက်တောက်ပါပါဆိုရင်ဘလောက်တော့ပါဆိုအဲ့လိုဆိုတော့ယောဂါရှိရှိမရှိရှိပုံမှန်အားဖြင့်မနှက်ခင်းမှာအဲ့ရမျိုးတောက်တဲ့အလေးကျင့်လှုပ်ထားရင်အဲ့ဒီပုဂ္ဂိုလ်ကျမ်းမာရေးကောင်းနေတဲ့အဲ့ဒါကြောင့်မို့လူတူကျမ်းမာရေးကောင်းမှုဆိုတာအဲတဘာဝအစအစလေးတွေလည်းမြန်မြန်စားပြီးတော့ကိုယ်ဘဝကိုနေဖို့လိုသလားမလိုဘူးလားအဲအဲ့ဒါကြောင့်မို့ကာဘိုဟိုက်ဒရိတ်လိုတယ်အဆီဒက်လိုတယ်အဲ့ဒီအတွက်တက်နိုင်တယ်မြတ်နော်ထမင်းတို့ဘာလို့စားတာကိုအတိုင်းတားလေးနဲ့စားပေးဖို့လိုတယ်ပေါ့အဲ့ဒါရှိမှအစီကလည်းပဲတက်နိုင်တယ်မြတ်တော့ရှိရဒါပေမဲ့သိလွန်လွန်ကဲကဲစားလုံးရင်တော့ကောင်းရဲ့လားမကောင်းဘူးအဲ့ဒီတက်နှမျိုးရှိနေရအဲ့ဒါကြောင့်မို့နောက်ခန္ဓာကိုယ်ဖွံ့ဖြိုးဖို့ရအတွက်ပရိုတိန်းဓာတ်တွေအဲရှိဖို့လိုတယ်ပေါ့အဲ့ဒီပရိုတိန်းဆိုရင်တော့တက်နိုင်တယ်မြတ်ခုနကပဲစားတာမျိုးအသားစားတာမျိုးနောက်ကြက်ဥတို့နော်ဘဲဥတို့အဲ့ဒါမျိုးငါးမျိုးမျိုးစားတာမျိုးအဲ့ဒါဆိုရင်ခန္ဓာကိုယ်တွေဖွံ့ဖြိုးတယ်တဲ့အဲအဲ့ဒီပုံစံမျိုးနဲ့နောက်ခုနကတော့ကယောဂကာကွယ်ဖို့ဆိုရင်တော့ဗီတာမင်ဓာတ်ရှိရမယ်တတ္ထုဓာတ်ရှိရရေကတော့အလုံးအတွက်လိုတာဖြစ်တော့ဒီ6မျိုးနဲ့နော်အဲ့ဒါမှန်မှန်ကန်ကန်စားတော့ရင်အဲ့ဒီပုဂ္ဂိုလ်ကကျန်းမာရေးကောင်းတယ်တဲ့ဒါကတော့ခိတ္တိပံကနေလိုက်ထားတယ်ဘယ်ကလိုက်ထားလဲခိတ္တိပံကလိုက်တာ
Usano Buddha Bada Shuromaga Nibiro Jime Soyeno Jamai Kongu Payaho Tarari Side Jamare Bogu Yoga Paya Kinshin Bogu Chepo Soyen Turavagu Nyamana Nisada Malawau Pamalawa Turavagu Nyamana Nisada Malawa Toturo Zemia Durovago Nyamana Nisada Nyamana Nisada Zorale Kali Nide Lujin Nisada Side No Nida Lujin Nisadazaro. Okay, Ubama Linya Mayaya Swinle, Abyanlan Nisadashi. Mibane Dada Mi Swinle, Abyanlan Kali Nisadam Shiula. Nisadazura Ta Yama Mo, Sixing on Lonely, Nisadale. Hold on, Mola, no? Now say on the Bee Swinle, Nisadarim Shiula, she. Era Murigo, good you though a jaunya. Turava say to Kayo Duamaru. Good you though a jaunya. And Durava the Kugu, Singer Duamaru. สู้ยิงสิลีท้าพี่รองาดิโลเปียวไล่ยันตุดิโลคันซาตัวใหญ่เลยงาดิโลเล่าไล่ยันตุดิโลนาเดียพี่ตัวเลยเมสูพี่รอดูดูรู้เสียมียาเส้นเส้นเจียนเนี่ยเนบุโลดลามันเลวละโลเลยเอ๊ะอะไรจะมุ่งเนี่ยมันน่ะในสัตดามียาเรตัวตันดรามายโยกามียาเรย่อจีวะเนี่ยมันน่ะในสัตดามียาเรตัวตันดรามายโยกามียาเอ๊ะด่ากันจ้ะรอตุบะลูเลงูพยายามพี่พี่อัตเร จำมาอิสุรอเอาดมละเอ้ยอะไรจำมาอีกอย่างถ้าเราอุตส่าห์โบราณเสียงพี่นี่เราโบราณบาดาชูรองอาศัยเนี่ยมันน่ะนิสัตดามาเล่าเนี่ยตัดดาพิจดามาเล่าเนี่ยย่อจีวะเนี่ยมันน่ะนิสัตดามาเล่าเนี่ยเอ้ยดูว่าตัดดาพิจดาอาศัยอัตตัดดูเลยเนี่ยมันน่ะนิสัตดาอาศัยโยกามยาเร่ย่อจีวะ นิสสัตดาสุยโยกามยาเรตัดดาพิจดาสุยอัตตัดดูเรอะไรนักขู่ว่าสัสสนีราพิจเดดัวเจ้าตันดรามาอัตตสิสิเนโยกาเวียกิงเงินเส้นเนโดดูโรเซมยาจัมมายีกองงเนบวาวุชาวลัมบุสุยบาดายินเนเลปิยมบุลุดลามันเลวละเลวเรนอบาดายิปะกันนิบิโรลัมบิโรจัมมายีกองอองปิยเนเนสุยบูดายสับเบมา กูดูเลวบีโร่เนาะเปลี่ยนใครนาลีดิชาวบ้านสิเด้เจ้าจีวะกูดูเลวบีโร่เปลี่ยนใครนาชาวบ้านสิจำมาอีกาวเนี่ยกูดูชาวมิวเลวอะไรกูดูบันนำมิวชาวมิวเลวอะไรจ้ะรอบาลีเล่ลูกเอ้ยนับเด็กกันยี่สิบดูรันเบียเม่เจ้าจีวะยี่สิบดูรันเบีย ยี่กูสิบดูรันเบีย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 ยี่กูสิบ
ေလူရန်ရတို့သူတော်စင်များကျမ်းမာခြင်းနဲ့ဆိုရင်ဆေးလူရန်ပဲတဲ့အဲအချင်းချင်းလဲဆေးလူရန်လို့ရတယ်ကိုယ့်ရက်ွက်ထဲမှာမကျမ်းမာတဲ့သူရှိလဲဆေးလူရန်လို့မရဘူးလားရအဲမကျမ်းမာတဲ့လူရှိရင်ဆေးလူရန်လို့ရနောက်ဆေးုံဆေးကန်းနေမှာလဲဆေးလူရန်လို့ရနောက်အခမဲ့လုတ်ကုသနေကြတဲ့နေရာတွေမရှိဘူးလားရှိအဲ့ဒီနေရာတွေမှာလဲဆေးလူရန်လို့ရတယ်တဲ့အဲ့ဒါကြောင့်မို့အဲနံပါတ်1ကဘာလုပ်ပေးရဆေးလူရန်ရကုသိုလ်လုပ်ပြီးတော့ကျမ်းမာရေးကိုကောင်းအောင်ကုကျင်နေဆိုရင်တော့ရေစစ်လူရန်ပေးရမယ်ဆေးလူရန်ပေးရမယ်ပြောကြည့်ပါရေစစ်လူရန်ပေးရမယ်ဆေးလူရန်ပေးရမယ်အဲနောက်တစ်ခုကကြတော့ဇယက်တစ်စောင်းကြောင်းဆောက်လို့လူရန်ရမယ်တဲ့ပြောကြည့်ပါဇယက်တစ်စောင်းကြောင်းဆောက်လို့လူရန်ရဒီဇယက်ပဲဖြစ်ဖြစ်တစောင်းပဲဖြစ်ဖြစ်ကြောင်းပဲဖြစ်ဖြစ်အသူတစ်ပါးကိုနော်အရေးခိုလို့ရအောင်မိုးရွာရင်လည်းပဲမိုးခိုလို့ရအောင်တို့သူတော်စင်များအဆောက်အဦလေးလှူဒန်းပေးထားမယ်ဆိုရင်ခုနမူနာအားဖြင့်ကြည့်ရင်မြို့တဲ့ခုသွားကြည့်လိုက်ရင်ကာမတ်တိုင်းတွေမှာအဆောက်အဦလေးတွေမရှိဘူးလားရှိအဲနေပူပူနဲ့လာတဲ့ပုဂ္ဂိုလ်ဆိုအဲ့ဒီအောက်မှာဝင်ခိုလို့ရမိုးရွာရင်လည်းဝင်ခိုလို့ရကာမတ်တိုင်းကအဲအဲ့ဒါမျိုးအဆောက်အဦလေးတွေလှူဒန်းရင်လေအဲ့ဒီပုဂ္ဂိုလ်အဲ့ဒီကုသိုလ်ကြောင့်မို့သူတစ်ပါးတွေလည်းကျမ်းမာတယ်လို့သူလည်းပဲကျမ်းကျမ်းမာမာဖြစ်နိုင်တယ်တဲ့ဒါကကုသိုလ်လုပ်ပြီးကျမ်းမာရေးကိုစောင့်ရှောက်တာပြောကြည့်ပါကုသိုလ်လုပ်ပြီးကျမ်းမာရေးကိုစောင့်ရှောက်တာဂ
Okay, now the kuga jaro. Ahong jiu bien yin. Barele. Ahong jiu bien yin. Jamma yi gong yin lu xin. Ahong jiu bien yin le. Jamma yi gong yin. Ahong sura. Paya ziri. Hong ni ram yu. O ni ram yu. Jiao ni. O ni ram yu. Zayedi. O ni ram yu. Ramu rim siu la. Now lan ni. O ni ram yu. Darari. O ni ram yu. Eram yu. O min ni re. Yu yun ni re. Yari wu. Todu rozen nuga ni bi ro. Pian me sen me so yin a gong pi do. Todu rozen ya. Pian le bi ro gong doa da lu. Ko jian ma yi le be. Gong zi nai ne. Era jiao mu. Palo biya ma re le. Ahong jiu bien bi ro le. Jian ma yi gu. Pian lu ya re. Panam yu ya. Ren yu ya. Yo ji wang bari lu wa. Ye zi lu ran ya. Se lu ran ya. เสียแต่จองจองสาวลูรันยาอาหารอยู่เพียงยาเกณฑ์นอกจากว่างาบาดีละสองเทียนยาเม่เดียวจีบ่างาบาดีละสองเทียนยาเอ๊ะจำมาเอี่ยงเก่าเนี่ยงาบาดีละลงอ่างเทียนเนี่ยแต่ดับเช็ดดามลูเนี่ยโคราวดามลูเนี่ยกามกุ้งเบลเลเบ่ดูดูรอจะมีอาหมามาอยู่อยู่เนี่ยลุงจูรารีมลูเนี่ยเลยนั่นยารามลูเนี่ยยัดดีจะมุ่ยเสวะตัวน่ะมลูเนี่ย Eri ngawati lali lune yin le eri bogua jamai kaune panam yuya. Then now the muga jaro shibadi la saudi jin barele shibadi la saudi jin. E shibadi la saudi jin shibadi la saudi la jaro. Dodurozemia ari dema turu chaja kamago nebadalu lunga xiong kainwara abjama seria mabaula bare. มาบ่ดีละก็เสียงใครน่ามองกูมาอยู่เนี่ยเจียงกูด่ามาดูโลกมาส่องเยอะแยะละเสียบ่ดีละก็อาบยามาสรียาจรอกามกุงกูลงวะเสียงนะน้าวิกาลาโบสนาสุระเนี่ยนี่ไปสาระเต้าดาวเสียงนะจำมาอีสิรองอาจีเนี่ยนี่สาจิงหาอันนี้มีอะไรสาบีรอเนี่ยนี่ไปส่วนตีมูชูมาสาระเองส่วนจำมาอีกองเสียตีบีรอมาสิวบ่ สาดาวบีรอเอ็งไล่บีส่วนอะไรบอกกูฮะลูกเสียมูมาสีรอเร่ด้วยจังปูบีรอเลยเว้ว่าลามะปูบีรออสีเดมเว้ว่าเมเอ้อะไรมิวลูกเสียจะมาสีรอเร่ด้วยจังชีนายเนสวนอาชีเวล่ะมาสีรอเอ้อะไรจังมูตีน่าวจะมาสาระเลยเว้อันนี้มีอะไรบอกเนี่ยนี่ไปงั้นหรอมาสาเวเนตีดีเดนันลีเนเว้ปีนายเนสวยเนาะจะมาเยียปูบีรอเก่าเน่เอ้อะไรจังมูวิกาลาโบสนาก่ะ ถ้าจำมาอีกองอ่อนยันนี่ไปสาชองใครนะเอ้ยน่าจะคู่กันนิสสากีด้าสิวะอ่ะเบี้ยวบารีไล่สาลุเซนเอี้ยเปียอะไรเอี้ยเปียยังเนี่ยคู่นักวัวจีไลน์อุจโนลูมิโอกะเนาะโอ้ชิรุงาส่วนลีริโอวาเตบีโรนามะทองวารอเอ้ยโตลงงานเนี่ยบีเรส่วนเลยโซซิดีโดยาส่วนเลยเอียเวนัยยะเอ้ยน่าไปลีริโอลีโบลารอเอ้ยลีริโอตันลีเนสุรอลีริโอบีมาเวเอจ่า เราไปทีวีโบลาโรเลยเว้ทีวีบีมาซะกูจะรอเฟซบุ๊กก็จะรอเดี๋ยวนี้เฉยไม่ใช่รอแล้วนะกูเดี๋ยวมาอย่าละสิรอเดี๋ยวนี้ลงเล็บเช่นเช่นตัวบีรอจะมาอยู่ที่กันบีรอเออุจโนลูมิโอมาปูบีรอทุกข์ยาวละหัวหน้าก็โอ้ช่วยดีโนพยาทุกทุกเรื่องมีอาการมองบีระจ้าไรละเออการเดียวกับหัวลาบีรอเนาะช่วยดีโนสิรอเจ้าเสด็จตัวเรื่องละเนาะอะไรมากรอบเวรีมีอะไรทุจริตพยาเอออะไรพยามา เออไอ้พี่ยามาเนาะเอเดียวกับบัจจุบันเนี่ยลาละลาบีโร่ตัวก้าวสัมบัติเข้าบ่เนาะสักกูอีองสูบีโร่ยันเตียงเลยอีองสูบีโร่สักกูพูนทากันละพูนบีโร่เอาเส้นบีโร่ยี่สิบลีเรียวเจ้าละลุงเอเดียวกับอะไรก้าวเดบีมองบีระเนาะมองบีระตัวอะไรก้าวเบรียงฮู้บ่วันนึงบัดบารียาว วันหนึ่งเราเอาดอกนกกระเยาะกระไล่เยาะกระไล่ดอกอะไรแบบนี้แต่ข้าบีแอมบีดีแบบบีแอมมองล่ะเยาะใครรู้ไม่ยากเลยข้าจะรออะไรนกกระเยาะกระนกกระนี่ไล่เนี่ยอะไรกูเล่นบีรอตั้งนั้นเนี่ยเจ็ดอ่ะเนาะตั้งนั้นเนี่ยกาเวงูเจ็ดชาเลยอะไรเจ็ดชาบีกาเวงนั่นเองป่วยตัวมาเนาะป่วยน่าดอกมามองดูไม่สิ่งใดเลยก็ได้เนาะที่ได้ไม่อะไรมองดีละสิรอสิ่งนี้บีรอ อะไรกงอาจีดีกว่ากูยิ่งดำบีกำลังบอกกำลังขันดาบีเอรามาตัวทุยยาตัวบีรอแล้วดูเนาะที่เราทุยยาตัวเราเย่กับตัวนั้นยาวละแต่ก้าวพ้นเลยด้วยหัวเบี้ยวมิวนี่ลูกเบี้ยวละก็นั่นมองจีเรื่องเบี้ยวมิวนี่สิรอฮะที่ก่อนเราได้โมบุเนี่ยดูเรื่องสิรอ
เอร่าเนี่ยเรียนกูตู้เสร็จไล่เดียกาจะรอเนาะเอรีบอกกูว่าตัวเจ้าหน้ามูยิงอ่ะตัวอเมริกาเลยเก่าเนี่ยเจ้าหน้าเอออเมริกาเก่ามีรอเนาะเก่งนี่ก็จ้าระมีอ่ะพี่รอเก่งอย่างเจ้าหน้าเด้อเยอะเจ้าหน้ามูเป็นเนี่ยอะไรเก่งอย่างเจ้าหน้ามูเป็นเนี่ยอะไรเรียกมาก้าคู่เรียกไงนี่สิเดียวเอรีอันเนี่ยตู้เสกุยมีมองจีระว่าสูบีรอพี่บีระเนาะเออเอร่ามีรู้สิเอร่าจะเอาโน้ตเสร็จแบบยัดนาฬิกา ตัวกูมีอะไรพี่เด็ดด้วยเจ้าหนีเด็ดทายเด็ดพูดรู้ด้วยล่ะมันเลวล่ะเอ้ยหนีเด็ดทายเด็ดพูดรู้เลยเอร่าเจ้ามูเนาะกูนิสสากีดาเลยเอร่าดีเอ้ยอพยพไปเรื่อยๆเลยด่าอัตเตสีเจ้าไม่พอรู้สุราพุทธเจ้าสุราพยพย่อเนี่ยเจ้าหน้าพอเขาดมล่ะแต่เมื่อกันแต่ลีรีอัตยันดาลีรีสีบุรู้ด้วยล่ะมันเลวล่ะรู้เลยกูเอ้ยเชนี่กูจีไลน์เลยเนื้อส่วนเนาะชาวนาอีหลาวสีอะไรเนี่ยบานานาอีหลาว ชาวนาอีหลาวเอ็งกูเอ็ดาไปเช่นเราเอ็งเลยบ่เนาะเนื้อส่วนชาวนาอีหลาวสีมาอะไรบอกกูว่าเอ้ออาเปียนบีรอบีละคนอาเปียดลูเวอุจโนกูบอกว่ายงกันเนี่ยสุราไปที่โอลูเวเนาะบาลูเลยไปที่โอลูเวเอ็งไปที่โอกะเนาะเนี่ยยาวยังบาทงอ่ะมีทงไปเลยดำสิวละมีทงไลน์บากงว่าอากงว่าอากงยังบาเปียนเลวะ อาเปียนตัวเนี้ยลูเลเวกูดูดูรู้เจมีอากูตัวไล่ลาไล่ตาเอ็นอาจีเรียกงค์ขันนี่ละเขาดมละเอ็นลูกชายยงกันสุดเดียวเนี่ยเดียวยงกันมโนมันดูบ่แต่ช่วงนี้บุยเมลูลูเนี่ยเรื่องมีสิวละสิเอรีบอกกูเรื่องพูบีรอเอ็นอาเรียนลูอัดเดบ่เนาะเอ็นอาเรียนอาจีเรียกพูบีรอเทบุลูเรบ่เอรามีนิวัยมาลงงานนี่ก็ลูกทับเป็นเมมเบอร์มันเนี่ยลูกนิวัยจารอพงโตมีรอเอี้ยก็เบียสุด อะไรแบบที่อาไม่ดีเลยพี่บีโร่ทุกข์ยากมาไม่ได้เจ้าละได้เจ้าเลยเอร่าเจ้ามูกูเย่ได้ด่าจีบูรู้เลยพวกง่ายขนาดอาตัวน่ะเปล่าสีเดลเลยง่ายมีอาตัวยังเปล่ามาจีนั่นเลยลูกกูจะมาเย็นกูจีบีโร่บอกว่าชาวลันเดพุมาลูละเลวเลยเอ็ดด่ากันรอป่าดายิ่งสูงงานนี่น้องกูดูลูบีจะมาเอาเนื้อไทยน่ะเบี้ยจีบ่ากูดูลูบีจะมาเอาเนื้อไทยน่ะ ปนับว่าชาวบ้านปารีโลว์มาเลยเจสันดูได้ยาเซลูได้ยาเสียดเจ้าเจ้าสาวลูได้ยาห้องอยู่เป็นยาไหมมาบาดีละสาวดียาไหมเสียบาดีละสาวดียาเอร่าลีมาดาทับีกบวะเลดวิจิมุลูดลามเลวละเลวเลยจ้าก็จะมีอยู่บ่นอกจะมีอยู่สบายมาพิโอทาราลีสีดีเลยเนาะอันเดชีเจ้าก้ามูเรมา ตัวตัวเรื่องนี้นอกจากชาวมิวลูลูยาดีเลยเป็นมิวชาวมิวเอร่าจ๋าเยียดเด็บเป็นไซบิวลูรันยาเม่เลยพี่จีบว่าเยียดเด็บเป็นไซบิวลูรันยาเอออุจโนนั่งงานเลยเด็บเป็นอะมาไซจาวบาลูเดลูอาเมียโคเดลูอาเมียเนาะเด็บเป็นลีรีกูเลยมีนูตามูท่าจะพูดลูเรบ่เนาะ เอออดีตดีเลยว่ากันเลยอดีตก็จบอยู่เดี๋ยวอดีตไม่ดีเลยว่ากันเลยเป็นงาจบอยู่ได้ไม่ใช่หรือล่ะเอออันนี้เป็นงานนี้พี่รอบาริทว่าได้สิเลยออกซิเจนทว่านี่ได้สิเขาดมล่ะออกซิเจนคู่เจนี่ส่วนออกซิเจนอพยพทว่านี่ได้สิตัวตัวเรื่องนี้ดีเนี่ยมาอดัชอยู่มาเลวบุรูเรบ่เนาะที่ชื่อว่าจะมาอีกก้าวมือสูบีรอเนาะอดัชอยู่ลิจิงันลูกจ้าละมานี่ได้สิเลย เอออุจโนนัยงามาโซโซทารุมาโซโซเอลุโซโซลันเซาจาวาจุมาสิวละเอออะไรมีลูกด่าโซโซเอดาเลมันเนโซโซทารามันเนทำไมไม่อะไรเช่นมาจีไรเนี่ยชัวร์อะไรลันเซาเย็นเนี่ยอัตตาจิมยันสูจาราชีเนี่ยนิมัตวัดดีเย็นอัตตากูเนาะอัตตาสูเรลิจิงามาลูเดมูเนี่ยพามัตวัดดีเย็น นี่มาทวดดีลูกเชียนตัวบาริลุนส์เนี่ยไว้มาสิ่งนี้เนาะคาร์บอนไดออกไซด์มีสิ่งละมาดันเชียนเนลลี่เยอะจีบ่ามาดันเชียนเนลลี่อะไรมาดันเชียนเนลลี่ดีกว่าเนาะที่นี่ยังไม่ยังอากงตีดีบีร์อากงสิ่งนี้ละอะไรเฉียงโอ้กูว่าลีริตอาชิวตัวนี้ลูกเชียนอะไรมาเก่าเนลลี่ดีกว่าอากงเวียนตัวบีร์ลูกดูขับบีร์อะไรจะมูลีซ่าบีร์ชัวร์ไม่เชิงงานลีซ่าทวดเดชเชย ไปเชิงเลยลีซ่าทวดเดชเชยนี่ทวดไรมาคนเราเนี่ยจะดีกับเยาว์วิโรติเป็นงาทวดเดออกซิเจนเนี่ยน้องบอกว่าอุตส่าห์เชียนเนี่ยสูญจ่ายอะไรไม่สิ่งละสิ
เออไอ้เราจะมุติเป็นเนื้อตัวจริงดีเลยเว้ยพิจารณาเว้ยไอ้เราจะมุติเป็นเนื้อตัวจริงดีเลยเว้ยพิจารณาเว้ยไอ้เราจะมุติเป็นเนื้อตัวจริงดีเลยเว้ยพิจารณาเว้ยไอ้เราจะมุติเป็นเนื้อตัวจริงดีเลยเว้ยพิจารณาเว้ยไอ้เราจะมุติเป็นเนื้อตัวจริงดีเลยเว้ยพิจารณาเว้ยไอ้เราจะมุติเป็นเนื้อตัวจริงดีเลยเว้ยพิจารณาเว้ยไอ้เราจะมุติเป็นเนื้อตัวจริงดีเลยเว้ยพิจารณาเว้ยไอ้เราจะมุติเป็นเนื้อตัวจริงดีเลยเว้ยพิจารณาเว้ยไ
ကိုယ်ကလည်းဝယ်ဘယ်ဝယ်ဝယ်ဝယ်ထားလို့ရှင်ဘာလေးလုတ်ဖို့လိုလဲအပင်လေးတွေစိုက်ရအဲအဲ့ဒါကိုယ်ကိုယ်ကိုယ်လည်းပဲကာဝယ်တယ်လို့လောကကြီးကိုလည်းကာဝယ်ပြီးတော့ကိုယ်ဒီအပင်လေးစိုက်ထားလိုက်လို့အဲ့ဒီအပင်ကနေအောက်ဆီဂျင်များစွာထွက်ပြီးတော့လူတွေအသက်ရှင်တန်ရေးအတွက်ထောက်ကူတွေမရဘူးလားရဲ့အဲအဲ့ဒါကြောင့်မို့တို့တို့တော်စင်များအရေးရသစ်ပင်အဲစိုက်ပြိုးလူရန်ရင်ပြော
ကျမကြီးလောက်ကြရတဲ့နာမှာအဲအပင်လေးတွေချုပ်စိုက်ပြိုးပြီးတော့လူတန်းညာလာရှိတယ်နော်စားပင်တောက်ပင်လေးတွေရော ကြည့်လို့ရှိရင်စိတ်ချမ်းသာရတဲ့အပင်လေးတွေပေါ့လှလပါပါဥပမာပြင်ဦးလွင်တို့သူတို့ဆိုရင်များတက်သွားလို့ရှိရင်ကံတော်ကြီးတဲ့သွားရင်စိတ်ချမ်းသာစရာမကောင်းလားကောင်းတယ်အပင်လေးတွေကမျိုးစုံပဲပန်းလေးတွေကမျိုးစုံပဲဆိုတော့အဲ့ဒါမျိုးကိုစိုက်ပြီးတော့ထားရင်လေသူတို့ဘားတွေကလာကြည့်ကြသူတို့လည်းပဲစိတ်ချမ်းသာကြရေကြမောကြဓာတ်ပုံတွေရကြဆက်ပြီးဆွဲကြဘာလို့ကြနဲ့နော်အဲ့ဒါမျိုးတွေလှုပ်ပြ
wang bari de le. Sabio ludanyin. Uyen sabio ludanyin. Ke nao de ku ga jaro. Dara sao lu ludanyin. Bari le. Dara sao lu ludanyin. Kuduro ze miya dara suro. Lure niyari si repo. No, dara lure nani ma. Dara kimbiro. Eram yo ludan le soye. Eri dara boga. E si zi pshatan dwalu miya ula. Ya. เออตรุตั่วอเนยมะผิดดอเนาะตรุตั่วอัตตะศีลตันยี้ตั่วกูก็นี่กูตุโลดาผิดดออะหริกูตุเจ้าหมูแลอัตตะสีเด้อะหราเจ้าหมูตระราซอกโลดุรัญญ์ย่อจีวาตระราซอกโลดุรัญญ์ปะนะมิโยยะโยจีวาบาเรแลเตเปนไซยะยะเตเปนไซโยดุรัญญ์อุเยนไซโยดุรัญญ์ ดาราสาวโลดุรัญญ์เนาะเยรินเยกันทุพพอดุรัญญ์เนี่ยเยรินเยกันทุพพอดุรัญญ์เดี๋ยวดูตัวเซมยาเยรินโลเยกันโลแต่ในนั้นเนี่ยไอ้เรามีลูกอัตเตเนียรีมาดุรันโลไม่อยากล่ะยากเอ้ไอ้เยรินเยกันก็เยโกต้องซวยพี่รอดูดิจำมาฉันตาจาดะโลกูเลยไปจำมาฉันตามุไม่อยากไหนมุล่ะยาก แกป้องเห็นปะนะမျိုးอ่ะเลမျိုးอ่ะแกนอกตะคู่ก็จ้ะรอเนาะยีอู้ซินซอกลุดุรัญญ์เนี่ยบาเรแลยีอู้ซินซอกลุดุรัญญ์เอ๊ะติเป็นลีเนี่ยยีอู้ซินลีเนี่ยไอ้นี่มาเนาะยีอู้ลีเตถ่าพี่รอซูซูเปียๆลีผิดออกมะนักคินเล้นลายเนาะสိတ်บาละบาลีเนี่ยตันชินยีตีๆชาๆปุ๊บเมต่ายเมปี้ตัวลุษิญยีลีโหปี้ออกผิดเม เอออะหริมาอีเนียงนี่หลุดทาลุษิญตั้วจะลาจะได้ปกโกนี่ตอกลุต้องลุไม่อยากล่ะยะเอตอกลุต้องลุยะเอรามิวลุยินเลยเวอะหริปกโกอ่ะอัตตะสีเด้ยีอู้สินซอกลุลุรัญญ์เนี่ยเปาะจีบ่ายีอู้สินซอกลุลุรัญญ์มาเกบะนะมิวยะเกนอกซงตะมิวก็တော့อปอเนี่ยอดุรุเวเซยะตะซองจองซอกลุลุรัญญ์เนี่ยบาเรแลเซยะตะซองจองซอกลุลุรัญญ์ เสียดูดะซ้องดูจ้องดูซอกลุบิรอลุรันยินแหละไอ้ปกโกอ่ะจำมาอีกก้าวเนี่ยแหละแกป้องหยังบะนะมิวชอกมิวเปาะจีบ่าวบาดิเด้อแหละเยยะติเป็นไซเปียวลุรันยินกู้หยังไซเปียวลุรันยินตระราซอกลุลุรันยินเยรวินเยกันทุกข์พอลุรันยินเยโอเซนซอกลุลุรันยินเอ้ เสียดะซองจองซอกลุลุรัญญ์ป้องเห็นปะนะบาเอ6บาดาก็บาตายีบักก็ชุร่องก็บาตายีชุร่องก็หนีพี่รอกุกุกูจ้ํามาอองกุตุลุบพี่รอจ้ํามาอองเปลี่ยนน่ะဟုတ်တယ်မို့လားအဲ့ဒါကြောင့်မို့ခစ်တဲ့နေတဲ့ပုဂ္ဂိုလ်ဟာခစ်စာဥတည်လဲတက်နိုင်တယ်မရဖတ်မယ်
ခက်ကသိပ္ပံကပြောတဲ့เนาะပညာရည်တွေကိုလည်းပဲလေ့လာကြည့်မယ်ကို့ဘာသာကတရားကညွှန်ကြားတဲ့เนาะကောင်းတဲ့အချက်လက်တွေကိုလည်းယူပြီးတော့ကျင့်သုံးလို့မရဘူးလားရအဲ့ဒီအတိုင်းသာတို့သူတော်စင်များဏိဒတ်ထိုင်တတ်မယ်ဆိုလို့ချင်းအဲ့ဒီပုဂ္ဂိုလ်ကျမ်းမာရေးမကောင်းနိုင်ဘူးလားကောင်းနိုင်တယ်တဲ့အဲ့ဒါကြောင့်မို့ကျမ်းမာတယ်ဆိုရင်ကျန်တာတွေရအောင်လုပ်ယူလို့ရတယ်မကျမ်းမာရင်တို့သူတော်စင်တို့သိတဲ့အတိုင်းအခုလောလောဆယ်တုတ်ကွေးဖြစ်ကြတာပဲကြည်ပေါ့နော်တုတ်ကွေးဖြစ်ကြတာကိုအခုတော့တော်တော်များများကဘာဖြစ်နေလို့ဆိုတော့ဆင်းနင်းတာကြီးတယ်ပြောနေကြဟုတ်လားဘာနင်းတာလဲဆင်းနင်းတာဆိုတော့ဘာဆင်းနင်းတာနော်တုတ်ကွေးကဘာတုတ်ကွေးတယ်အေးယောဂါတွေကလည်းဘလို့ဖြစ်လာတော့မသိဘူးအကောင်တွေကတဖြည်းဖြည်းနဲ့ကြီးလာတဲ့သဘောဖြစ်ငကိုတော့ကတော့ကြက်ငှက်တုတ်ကွေးတို့ဘာတုတ်ကွေးတို့နော်အဲ့ဒါမျိုးပြောချင်းကလာတဲ့ဟာတုတ်ကွေးတို့အဲ့ဒါမျိုးလေးတွေပြောရုံဆိုခုတပြည့်ပြည့်နဲ့အကောင်ကဘဲကောင်တိရောက်တယ်အဲစင်ဆိုတော့အကောင်ကတော့တော်တော်ကြီးကြီးလာယောဂကလည်းတော်တော်ပြင်းထန်နော်အဲ့ဒီစင်တုတ်ကွေးဖြစ်ကြတဲ့ပုဂ္ဂိုလ်ဆိုနော်တခြားလူကမဟုတ်ဥစဉ်တို့လည်းပဲအဲ့ဒါဖြစ်လိုက်သေးတယ်ဟုတ်လားနော်အဲပြင်းပြင်းထန်ထန်တော့မဟုတ်ဥစဉ်တို့ကစဝင်နာနဲ့တပြိုင်နဲ့တန်းပြီးတော့ငကိုတော့ကလည်းကာဝယ်စေးထိုးထားတာရှိကာဝယ်စည်းထိုးရက်နဲ့ရှင်မယဘာလို့ဖြစ်တုံဆိုဆရာဝန်နေလားရှင်မယတပည့်တော်တို့ကကာဝယ်စည်းထိုးတဲ့တဲမှာဒီ fruit ကလည်းပဲအများကြီးအမျိုးစားရှိတာတုတ်ကွေးကနော်အမျိုးမျိုးရှိတာဗျာတဲ့အဲ့ဒါမျိုးဖြစ်တဲ့တဲမှာတပည့်တော်တို့ထိုးလိုက်တဲ့ဈေးထဲမှာဆင်းတုတ်ကွေးမပါဘူးဗျာအဲ့ဒါကြောင့်ရှင်မယဖြစ်သွားတာပါဆိုပြီးတော့ဦးဇင်းနှစ်တိုင်းနှစ်တိုင်းဆရာဝန်တွေကသူကလာပြီးတော့ကြောက်မှဆစ်စစ်ပေးတာရှိတာနော်စစ်စစ်ပေးထားပြီးတော့အဲတုတ်ကွေးလာတော့မဲ့အချိန်ဆိုမလာခင်ကကြိုပြီးသူတို့ကထိုးပေးတာအခုထိုးရက်နဲ့ခင်ဗျာဘာလို့ဖြစ်တာတုံးဆိုတော့အဲ့ဒီစည်ရင်ထဲမှာသူတို့ပါမသွားဘူးပေါ့တော့အမျိုးသားတွေကများနေတော့တပည့်တို့ထိုးတဲ့ထဲမှာအဲ့ဒီအမျိုးသားပါမသွားလို့ဖြစ်တာပါဗျာဆိုတော့အဲအဲ့ဒါတုတ်ကွေးတွေကလည်းပဲတော်တော်များများအဲဖြစ်ကြတယ်တကယ်ဖြစ်တဲ့ပုဂ္ဂိုလ်ဆိုရင်နော်အိမ်ပေါ်နဲ့အိမ်အောက်ကိုမဆင်းနိုင်ဘူးအဲ့လောက်ထိဖြစ်ပြီးတော့တော်ဝေးနဲ့ပါနော်သွားရတဲ့အစင်မျိုးတွေဖြစ်ပြီးတော့သူကကြတော့တပတ်နဲ့လည်းမပြောက်ဘူးနှစ်ပတ်နဲ့လည်းမပြောက်ဘူးနော်လလောက်ကိုချီပြီးတော့ခံရရတာရှိတယ်အဲအဲ့ဒါကြောင့်ကျမ်းမာရေးကအရေးကြီးသလားမကြီးဘူးလားအဲအဲ့ဒါကျမ်းမာရေးကောင်းရင်တို့သူတော်စင်များဒုတိယအရေးဘက်ကိုဆက်လိုက်တဲ့စီးပွားရေးကောင်းအောင်လုပ်လို့ရတယ်တဲ့ပြောကြည့်ပါစီးပွားရေးကအဲစီးပွားဆရာကြတဲ့အပိုင်းမှာတို့သူတော်စင်များလုံးလဝရိယတွေနဲ့ကြိုးစားမှုတွေနဲ့ရှားကြဖွေကြရတာမရှိဘူးလားအဲ့ဒါဆို energy တွေကိုအသုံးချရတာဖြစ်တဲ့အတွက်ကြောင့်မို့စီးပွားဆရာလို့ရှင်လည်းပဲစိတ်လေးတွေချမ်းသာနေဖို့လိုတယ်တဲ့ပြောကြည့်ပါစီးပွားဆရာရင်စိတ်လေးတွေကချမ်းသာနေဖို့လိုတယ်စိတ်လေးတွေချမ်းသာအောင်တို့သူတော်စင်များစီးပွားဆရာတဲ့ပုဂ္ဂိုလ်အချင်းချင်းသူကိုလည်းစိတ်နှောက်ရှက်မဖြစ်ရလေအောင်ကိုကိုလည်းစိတ်နှောက်ရှက်မဖြစ်ရလေအောင်စီးပွားရှာတတ်ဖို့လိုသလားမလိုဘူးလားအဲ့ဒါကြောင့်မတော်တာနဲ့စီးပွားမရှာတဲ့မတရားတာနဲ့စီးပွားမရှာနဲ့တက်ဖြတ်နှိပ်စက်ပြီးတော့စီးပွားမရှာနဲ့သူတော်ဘာမျက်ရည်ပေါက်ကြီးငယ်ကြမှာကိုစီးပွားတက်ရမယ်ဆိုတာကိုဝမ်းမသာလေနဲ့သူတော်ဘာဒုက္ခနဲ့ရင်းမှာကိုဒုက္ခရတာကိုမကြိုက်လေနဲ့အဲ့ဒါကြောင့်မို့စီးပွားကမလုပ်လို့ရရလားမရဘူးလူသားတိုင်းဟာတို့သူတော်စင်တို့စီးပွားကရှားနေကြတာအဲ့လိုဆိုတော့စီးပွားရှားရင်လေတရားတဲ့စီးပွားရေဖြစ်ဖို့လိုသလားမလိုဘူးလားအဲတရားပြီးတော့စနစ်တကျတို့သူတော်စင်များစီးပွားရှားတတ်ဖို့လိုတယ်ပေါ့အဲအဲ့ဒါမျိုးရှားကြတဲ့အပိုင်းမှာလည်းပဲအမြင်ကျဲကျဲနဲ့ကြည့်တတ်မြင်တတ်ဖို့လိုသလားမလိုဘူးလားလောကကဘာတွေပြောင်းလဲလာသလဲဘယ်စနစ်တွေပြောင်းလဲလာသလဲဘယ်လိုဖြစ်လာသလဲမျက်စိဖွင့်နားဖွင့်အမြဲတမ်းရှိဖို့လိုတယ်ပေါ့အဲအမြင်ကြဲကြဲလဲရှိဖို့လိုတယ်အမြင်မကြဲရင်လဲတော်တော်ကိုဒုက္ခရောက်နော်ဟိုတနေ့ကဦးဇင်းတို့ပါကျုပ်ဆရာတော်ကြီးကိုသွားပြီးတော့ကြော့ကြတာပါကျုပ်ဆရာတော်ကြီးစီကနော်အဲဦးဇင်းတို့ဆရာတော်ကြီးစီမှာကြံရည်ပြီးတော့ဒေါက်တာဝက်ပြီးကြတာဦးဇင်းကလည်းပဲပါကျုပ်ဆရာတော်ကြီးစီကအဲပါကျုပ်ဆရာတော်ကြီးကကြံစစ်ပေးပေါ့ဦးဇင်းတို့ကကြံရည်တာဦးဇင်းက A Study of Ignorance and Craving in Theravada Buddhism ဆိုတဲ့ကောင်းစည်းနဲ့အဲဦးဇင်းတို့စာရေးတာဆရာတော်ကြီးကစစ်ပေးတာနောက်တစ်ပါးကကျတော့ဒေါက်တာအာစာရာတဲ့အဲသူကကျတော့နော်ဝီနီးနဲ့ပတ်သက်ပြီးတော့ရေးတာနော်သူကဝီနီးနဲ့ပတ်သက်ပြီးရေးဆရာတော်ကြီးရဲ့အဲ့ဒီဆရာတော်ကြီးဘက်ကစစ်ပေးတာပေါ့စစ်ပေးပြီးတော့ဒေါက်တာဘက်ပြီးကြတာ
နောက်တစ်ပါးကဥက္ကမူရာတဲ့နော်သူကတော့အဲတထာဒီဝမနုဿာနာထင်တယ်အဲ့ဒီဂုံတော်ကိုအကျဲချက်ပြီးတော့ဒေါက်တာဘွဲ့တင်ကြတယ်အဲ့ဒါဆရာတော်စီကနေဒေါက်တာပြီးကြတဲ့ပုဂ္ဂိုလ်၃ပါးနော်အဲဦးဇင်းတို့ကြောင်းကဥပန်ရဲ့အဲ့ဒါစုပေါင်းပြီးတော့ဆရာတော်စီသွားပြီးတော့ကရော့ကြတယ်နော်အဲအဲ့ဒီသွားပြီးတော့ကရော့ကြတော့ဆရာတော်ကြီးနဲ့အဲ့ဒါစက်မိယာတွေပြောကြရင်းနဲ့အေးတပည့်တော်ကလောကသားကိုကြီးပွားလဲကြီးပွားစေခြင်းနဲ့တရားနဲ့လည်းအညီနေစေခြင်းနဲ့တဲ့ဆရာတော်ကြီးကပြောပြပြီးတော့ဒါပေမဲ့လူတွေကိုလမ်းညွှန်ရတာတာမန်တော့မလွယ်ဘူးတဲ့တပည့်တော်ရဲ့ယွာတဲ့ဆရာတော်ကြီးရဲ့ယွာကညောင်မင်းနော်ညောင်မင်းကြီးယွာပါယွာညောင်မင်းကြီးယွာနော်ဟုတ်ပဲစင်ကူဘက်မှာရှိတယ်ဦးဇင်းတို့ယွာကဆရာတော်ကြီးရဲ့ယွာတဲ့နော်နာမည်လေးတစ်လုံးပဲကွာလားဦးဇင်းကညောင်မင်းရှိဆရာတော်ကြီးကညောင်မင်းဟုတ်လားညောင်မင်းနဲ့ညောင်မင်းရှိဦးဇင်းကညောင်မင်းရှိနော်အဲဆရာတော်ကြီးကြေးရွာကညောင်မင်းကြေးရွာအဲလို့ဆိုဆရာတော်ကြီးဘက်မှာတဲ့လူတွေကြီးပွားအောင်ဆိုပြီးတော့ဆရာတော်ကြီးကမြေပဲစိုက်တဲ့စနစ်ကိုထိုင်ဝမ်ကပညာရှင်များဒီကလူတွေလည်းအဲ့ဒီလွတ်စနစ်တကျခေါ်ပြီးတော့ဒီပွားရေးအဲတိုးတက်လာအောင်နော်ပုံမှန်စိုက်ပြူတာနဲ့ဘောင်တင်ပြီးတော့စိုက်တာနဲ့ဆိုရင်တခြားစီဖြစ်ပြီးတော့ဘောင်တင်ပြီးတော့အဲစိုက်တယ်ပြိုးတယ်ဆိုရင်မြေဘဲကနော်ပုံမှန်စိုက်တာတဲ့နှစ်ဆသုံးဆလောက်ပို့ပြီးတော့ထွက်တယ်တဲ့ဆယ်တော်ကြီးကအဲ့ဒါကိုကြီးပွားအောင်ဆိုသူ့စီကလူတွေခေါ်ပြီးစနစ်တကျလှုပ်တယ်အဲ့ဒါမျိုးနော်ပြုလို့ဆောင်ရွက်တဲ့နန်းမှာဧကတရာလောက်ကိုအရင်နော်စမ်းသပ်ပြီးတော့သူတို့ကစိုက်ပြိုးမှာဧကတရာကိုလှုပ်ကြတဲ့အပိုင်းမှာကြတော့ဥပမာကဲတယောက်က2ဧကရှိတယ်ဆိုရင်ကိုယ့်ကိုတိုင်းတာ2ဧကတယောက်က5ဧကရှိရင်လည်း5ဧကတိုင်းတာသူက5ဧကတယောက်က10ဧကဆိုရင်လည်း10ဧကတိုင်းတာအဲ့ဒါတွေကိုစုပေါင်းပြီးတော့တပြင်းလုံးကြီးသူကအကုန်လုံးဖြန့်ပလိုက်မှာဆိုအလဲရောချာရိုးတွေကစင်းတွေမရှိတော့ဘူးပေါ့ပြီးသွားလို့ရှင်1ဧကပါတဲ့လူက1ဧကသာပဲရ2ဧကပါတဲ့လူက2ဧကသာရ10ဧကပါတဲ့လူက10ဧကရအဲ့ဒါမျိုးနဲ့နော်အဲစုပေါင်းတောင်ရသဘောမျိုးနော်စုပေါင်းတောင်သူသဘောမျိုးလုပ်ဖို့ဆရာတော်ကြီးကနေပြီးတော့အဲ့ဒီစနစ်နဲ့လုပ်တာအဲ့ဒါယွာလူတွေကဟိုတယ်မျိုးဒီတမျိုးဟိုလူကဒုမြေကကောင်းတယ်သူမြေကမကောင်းမဲနဲ့အယောတော့မခံနိုင်ဘူးပုံမှန်လဲဒုမြေကထွက်တာပဲဟိုလူကတမျိုးဒီလူကတမျိုးတော်တော်တော့မလွယ်ဘူးခင်ဗျာတဲ့အဲ့ဒါမျိုးလေးကြီးအဲ့လိုဆိုတော့ချင်းမြောက်ချင်းမြောက်ဆိုတာလေတာမန်နဲ့တော့လွယ်ရလားမလွယ်ဘူးပေါ့ကိုဦးစင်းတို့လည်းပဲကိုကြေးရွာကိုပြန်ပြီးတော့တက်နေသမျှလှုပ်တာနော်အစင်းစင်ကြည့်ပြီးတော့ပထမဦးစင်းကကြေးရွာကိုရက်ကန်းထောင်ပေးထားတာနော်လက်ရက်ကန်းလက်ရက်ကန်းခတ်ကြတာပညာရှင်ပညာသင်ဆိုပြီးတော့အဲစိတ်ခွန်ဘက်ကိုလွတ်ပြီးတော့ပညာတက်လာတဲ့အခါရက်ကန်းစင်လေးတွေနော်လှူပေးတာရှိတယ်လှူပေးပြီးတော့သူကသူတို့ခတ်သူကသူတို့ယူဆိုလှုပ်တာအဲ့ဒါကြည့်ပြီးတော့အော်သူတို့ကြည့်ရတာပင်မန်းတာပဲလက်ကိုအငြိမ်းမနေအောင်ကြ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 ောင်နဲ့လုပ်နေရတော့အာဒါတော်တော်ပင်မန်းတဲ့လုပ်ငန်းပဲလို့အဲ့လို့ဆိုတော့ဒီတက်ဖို့အစဉ်ပြေအောင်လုပ်ပေးရရင်ကောင်းမှာပဲဆိုပြီးတော့အဲ့ဒါစက်ရကံဖြစ်ဖို့ရအတွက်ဘာရင်လုပ်အောင်ဆိုရွာကိုမီးရအောင်ရင်လုပ်ပေးရနော်ရွာကိုမီးရအောင်ရင်လုပ်ဆိုအဲ့ဒါရွာကိုမီးရမီးလင်းလင်းပြီးသွားတဲ့အခါတခါအဆောက်ဦးကဆောက်ရတယ်ရကန်းယုံဆိုပြီးတော့နော်တခါဆောက်ရအဲ့ဒါပြီးသွားတဲ့ခါကျမှရက်ကန်းစက်ရက်ကန်းထည့်ပေးတယ်အဲ့ဒါဘလောက်ထိညံ့ညာတော့ဆိုတော့နော်စက်ရက်ကန်းထည့်ပေးတာပစ္စည်းလည်းပဲဒီမှာဆင်ပေးထားတယ်နောက်ဟိုဘက်ကငွေမပါသေးပဲနဲ့နော်ကုန်ကျန်းကိုယူပြီးတော့ရက်ကုန်ကျော်ထွက်ပြီးဆိုမှပြန်ဖို့အဲ့ဒီကမှရတဲ့အပေါ်မှာပတ်စံစားဆိုလို့တာဘာမှအရင်မဆက်ရပဲနဲ့ကွာအရင်ရှုံးနေသူကအဲ့လိုဖြစ်နေပြီးတော့နော်အဲ့ဒါပထမတစ်စဉ်ဦးစင်းကဒီသူတို့တလိပ်ပြီးသွားတယ်ဆိုရင်သူတို့ပြီးမှာကိုကြောက်အောင်လေနော်အဲ့ဒါတလိပ်ပြီးသွားလို့ရှိရင်3သိန်းလောက်ရှုံးလိုက်4သိန်းလောက်ရှုံးလိုက်ဟုတ်လားလာပြီးတော့အဲ့ဒါပတ်စံတော့အေးလှုပ်ကြည့်ပါဦးနောက်တစ်ခါဆင်ပြေပါလိမ့်မယ်ဆိုအခုအဲ့ဒါဘလို့ဖြစ်သွားအောင်ဆိုစက်တရောပါတွေရောအကုန်လုံးမိုးကကြီးနဲ့အုပ်ပြီးတော့ဒီတိုင်းပြစ်ထားရအောင်နော်ဘာမှမပါဘဲနဲ့ကိုကရှုံးနေတယ်ဆိုတော့နားမလည်ဘူးဖြစ်တော့လားနော်ကိုယ့်ဘက်ကလှုပ်အားပဲဆက်ရဘာလို့ရှုံးတာလဲဆိုတော့စနစ်မကျမှုရယ်မကျွမ်းကျင်မှုရယ်ပြောကြည့်ပါစနစ်မကျမှုရယ်မကျွမ်းကျင်မှုအဲဒါကြောင့်ဒုသူတော်စင်များလဲဘာစည်းပွားရေးပဲလှုပ်လို့စနစ်ကြရဘာကြရစနစ်ကြရစနစ်ကြဖို့လိုတယ်ပေါ့စနစ်ကြမှငါတို့ကဒီတလိပ်ကိုခတ်မယ်ဆိုရင်တနေ့ကိုဘယ်နှကွင်းကြမှဖြစ်မှာလဲဘယ်နှရက်နဲ့တလိပ်ကိုအဆုံးသတ်မှာလဲ
ตัวเยสุยเป็นเราหน่วยกันยานในนาเลยสั่งจิ้งมาเวมาเชิงกูว่าขับผู้ลูราบ่เอาดมละเอรำยมมาเวเนี่ยเบียนลูเยท้าไลเองอ่ะหน้าจุ้ยมามูเยท้าไลผู้ลูเยท้าไลดิลูเยท้าส่วนยัดดีอาจารย์ยิบเชิดตัวไปรอดีเดลิกามากงส์ว่าบ้ามาหน่วยมาทัวร์เวเนี่ยเชียวนี่เลยส่วนตัวไอ้เดมเชิดตัวเอร่าเจ้ามุกเนาะ ตัวรอดตั้งวิกายเสียรอยเปลี่ยวไรก็เรามาอุ้งเล่ตัวตรียาเสียรอยเปลี่ยวรันเนี่ยรออากาศดอดรอบเชี่ยนี่เลยเอร่าเจ้ามุลงงานตะคุลเลวยสนิจยาบุลูดลามาเลวละเอ้ยแต่ในนั้นมีสนิจยาพิบุลูกเกสสนิจยาเนี่ยบ่าวดีสาวยังกูสีบัวพี่อ๋อบูดาลันยงยัดได้ดูดูรอเจมียามานีราชี่ยังเลยดูดูรอเจนัวพยาโหระเนี่ยยี่อ๋อเปลี่ยนบีรอสีบัวลูดะพูลูเร สิบวัยเหล่านี้เนี่ยพยายามก็หอบยาเลยลีบานเนี่ยยี่อ่องลูกบ้าเลยปนบ้านเนี่ยนั่นแปลว่าถ้าจวบลงละวารียาชี้ยามเองเลยย่อจีบ่าวถ้าจวบลงละวารียาชี้ยามเอร่านั่นแปลว่าเดี๋ยวดูรู้เรื่องยาถ้าจวบลงละลงงั้นสิ่งนี้เรื่องส่วนวันตานี้ยามงั้นมาลูกเสียสิงั้นลูกไล่บีรอมาเสียยาวงั้นมาหนีแรงลูกว่าไม่ลูกเลี้ยสิ ดีลูลี่วงาเส้นเดียวลงมาเพื่อตัวบ้านเรียบบุบีรอลงลาวารียาใส่มาเพื่อมันนักเรียนเล่นลายงูอากงตั้งนั้นเช่นเช่นตั้งแต่ยายเปลี่ยนเส้นท่าบุลูดละมาลูละลูเลยเอรำโยมโอเพนเนตว่ากันนี่จะมาหูลูกกันนุยาดีลูกสาวนุยาดูเนยยายนุยาเอรำโยมเพื่อสู้เอ็งอัดทัวร์ลากเรามามาจีดีจีปงจีรอเลยมาจีดีจีอ่ะลูกเวนอเลยมาจีดีจีสักหาบีรอเลยดองอ่ะมาจิ้วสู้เส้นจีว่ามาละ อะไรจังท่าจวบลงละวารียาเสียไหมย่อจีบ่าวท่าจวบลงละวารียาเสียเอรำอยู่เจ็ดเจ็ดจวบจวบเนี่ยลูกยานี่ละกูก็วันตานี่ยามเนี่ยย่อจีบ่าวลูกยานี่ละกูก็วันตานี่ยามเอร่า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 ลูกยานี่ละกูก็วันตานี่
ြည့်ပါရလာတဲ့ပစ္စည်းဥစ္စာကိုထိမ့်သိမ်းဆောင်လျှောက်တဲ့ရအေးအဲ့ဒါမျိုးပင်ပင်ပန်းပန်းနဲ့ကိုကရှာလို့ပစ္စည်းလေးတွေရငွေကြီးလေးတွေရလာရင်ဘာလုပ်တဲ့ရထိမ့်သိမ်းဆောင်လျှောက်တဲ့ရမယ်တဲ့ဥစဉ်တို့လူမျိုးကြတော့အဲ့ဒါမျိုးမဟုတ်ဘူးညံများရရင်ညံများသုံးစားပလိုက်ဒါမျိုးတွေမရှိဘူးလားညံများရရင်ညံများလို့အဲ့ဒီကနေဘယ်သွားလိုက်အောင်မဲဘာလုပ်လိုက်အောင်မဲအာတငယ်ချင်းလာလို့လိုက်ပြီးတော့ကျွေးလိုက်အောင်မဲကိုရတာလေးကနည်းနည်းလေးခဏခဏအဲ့ဒါမျိုးလုပ်နေလို့ရရလားမရဘူးဟဲ့အဲ့ဒါကြောင့်မို့ရမ်းလာတဲ့ပစ္စည်းဥစ္စာကိုလည်းတည်တည်ချာချာကြာကြာနာနာထိမ့်သိမ့်တဲ့ရဥပမာအပြင်ရတဲ့ပတ်စံလေးစုထားစုထားဆိုင်ကလေးမရှိသေးရင်ဆိုင်ကလေးဝယ်လို့မရဘူးလားအေးဆိုင်ကလေးဝယ်ပြီးသွားရင်လဲဝယ်ယုံနဲ့လည်းမပြီးဘူးစီးတဲ့ယုံနဲ့လည်းမပြီးဘူးစီးနေယုံနဲ့လည်းမပြီးဘူးဘာပါစဉ်းစားအောင်ဆိုတော့ငါဆိုင်ကလေးဘာသံမြန်ကြားလဲဘာသံနေထွက်လာတယ်လဲဘယ်နှန်းကအတန်ထွက်တာလဲအတန်ထွက်လာရင်ချက်ချင်းပြင်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါလေးကိုပြင်တာဟောရပါသေးတယ်မောင်းရပါသေးတယ်မောင်းရပါသေးရဲ့ဆိုလုံးဝမရတော့မှအကုန်ထိုးဆိုတော့ပြင်ဖို့ကိုမလွယ်အောင်ဖြစ်သွားတယ်တဲ့ဒါမျိုးတွေမရှိဘူးလားအဲ့ဒီပုံစံမျိုးနဲ့ဆိုရင်အဲ့ဒီပုဂ္ဂိုလ်ကချမ်းသာမှလားဆင်းရဲမှလားဆင်းရဲမှတေးကြတာပေါ့သူရလို့သူသုံးတဲ့ပစ္စည်းကပြန်ရောင်းလို့လည်းမရပြင်လို့လည်းမရအဲ့ဒီပုံစံမျိုးဖြစ်နေအဲ့ဒီပုဂ္ဂိုလ်အဲချမ်းသာဖို့လွယ်ရဲ့လားမလွယ်ဘူးအဲ့ဒါကြောင့်မို့ရလာတဲ့ပစ္စည်းဥစ္စာကိုထိမ့်သိမ်းဆောင်လျှောက်တတ်ရမယ်တဲ့ကဲဘဏ္ဍပါယနှစ်ပါးပြောကြည့်ပါအောင်ပါတယ်လေထကြွလုံးလဝရိယရှိရမယ်ရလာတဲ့ပစ္စည်းဥစ္စာကိုထိမ့်သိမ်းဆောင်လျှောက်တတ်ရမယ်ကဲနောက်နံပါတ်3ကမိတ်ကောင်းဆွေကောင်းရှိရမယ်တဲ့ပါတယ်လေမိတ်ကောင်းဆွေကောင်းရှိရမယ်အေးကိုပေါင်းတဲ့မိတ်ဆွေရလေကိုကိုကောင်းတာလေးတွေလမ်းညွန်နေတဲ့ပုဂ္ဂိုလ်မျိုးတွေဖြစ်ဖို့လိုသလားမလိုဘူးလားအာတငယ်ချင်းကြီးဒီလိုလေးနေရတယ်ဒီလိုလေးလှုပ်ရတယ်ဘယ်ခွင်လန်းနေတော့ပွင့်လာတယ်ဘယ်လိုလှုပ်ရင်ပိုးပြီးတော့ကောင်းမယ်ကောင်းရကောင်းကြောင်းရှေ့ရောက်ရယောက်ျောင်းလေးတွေကိုလက်တွဲတဲ့ပုဂ္ဂိုလ်လမ်းညွန်တဲ့ပုဂ္ဂိုလ်လေးတွေနဲ့တို့သူတော်စင်များအမိတ်မိတ်ဆွေအပေါင်းအသင်းဖြစ်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါမျိုးမဟုတ်ဘဲနဲ့အပျော်ပါးနောက်သိပ်လိုက်တဲ့လူနဲ့ပေါင်းရင်ကိုယ်လည်းပဲအဲ့ဒီတည်းပါသွားတာမရှိဘူးလားဟောပွေတဲ့ရှုပ်တဲ့လူနဲ့ဆိုရင်လေကိုယ်လည်းပဲပါသွားအလောင်းစားလုပ်တဲ့လူနဲ့ဆိုရင်ကိုယ်လည်းပဲပါသွား
Atau sari bayan lewe, dire ma lewe ku padwa sepura. Adi ya lare biasi liha. Dodura zemya, alagapya ya lare mishi ula. Si, era jamu, meikong sui gong, luda lama le ula, lude. Era jamu, siwa yi lude nama, siwa pshi on lume suye. Tachua lung la wari ya, si ya me. Yan lare biasi ozao, train de, song shao de ya me. Meikong sui gong si ya. No number liya le ye ji le. Wing we ne twang we miam ya da da. Don't swear to yam eh. Pyo ji wa. Wing we ne twang we miam ya da da. Toto ro zim ya wing we ne twang we miam ya da da. Pshio. Don't swear to po lo da lama le ula. Era le ve ye ji le po. Wing we ne twang we miam ya da da. E ku wing ni re ngwe ya balao si da le. Tendi balao si bi. Jangan terdaga belau sih. Dapat soin belau gombiro, belau wenbiro, belau ga gombira le. Bo, erau wen-wen netfangui. Cincin mu lo dalam leula. Wen-wen netfangui cincin biro. Do tu rosemya. Poni jauh me pcpc, lu ini we pcpc. Cincin biro baca aram siula si. Uzen lo poni jauh ni lewe. Ku cincin biro. Apa baga cincin ta, no? เออพี่สิเลยละกามาพี่ยาเลยอ่ะกูอุจจโนมันนักเก่งเล่นลายตั้งอาลียาจะเล่าเช็ดจับจิ้วจ้าอะไรสิรอะไรปูอะไรชิมชีก็ปูยังเล่บเล่าปูนี่เดเล่บ้าจังปูปูอะไรซ้ำมาเก่าหนูปูอะไรแต่มาเมื่อเช็ดดาวว่ามีอะไรสั่งอ่ะเล่าเช็ดอะไรหนูปูอะไรเล่น่าเป้ปูมันเปียวอะไรสิปีเป้เปียวเดี๋ยวสิรอ เปล่าเปลี่ยวเองเปล่าหนีท่านเนี่ยไกลเดเลยอากงเชียงยาลำเชียวละเอ็นซีเทียร์อะไรสิเลยงบิจัวอะไรสิเลยอะไรส่วนเลยตัวท่าสิเลยกูที่เรามาส่วนเองกูปูมาส่วนมีดากาเลยมีอะไรหรอกูมีดากาเลยเวสเซนนาบิโรนี่เอาไว้มาส่วนเองไล่บิโรตั้งเนี่ยมีอะไรเนาะมาไปดีเรื่องสังสีเองไล่บิโรไปยาลำอยู่ทำอยู่เรื่องเชียวละนักรุ่งว่าเอ้ากูเนี่ยเซ็งขันเนี่ยส่วนเอง มีดาก็มีอะไรจ้าเนี่ยส่วนยึดดาวเนี่ยพิเศษเดียวพิเศษอ่ะถูกไหมทำอยู่เรื่องลูกอะไรไม่ใช่หรอเนี่ยไว้มาเนาะกูยึดดีดารีสิเลยยึดดีดารีมันลูบุสุยเนี่ยไว้มาส่วนยึดดีดารีกูยังบีรอมีลงว่าเชื่อใจอะไรไม่รู้สิอ่ะเอ้ามีเรื่องลูบไปไล่ดอมีดารีกูเจนุสซาบีรอเต็ดเด็ดเชิงอันนี้ซาบีรอปัตมาอุจงเจนจาระอุจงจางอ่ะตีนเซเน่ชาวดงจาระเปล่าจ้า ตีนเซเน่ชาวดงจาระดองแล้วเด็ดดอมเองลูกพี่ว่าเธอรอยูนิบเล่าเยอะดองจ้ะกูรู้เรื่องตัวน่ะยูนิท่องง่ายอะเยอะด้วยเนาะเล่าเยอะยูนิท่องง่ายอะเยอะด้วยอะไรเยอะด้วยลูกถ้าตีนเซเน่เล่าเพี้ยด้วยอะไรเอลูกจะรอกูพี่ว่าเชื่อไหมรู้ตีนเซเน่รู้จ้าเลยเนาะกูดูรู้สับวิโรจน์เนี่ยเนี่ยเนาะมาดงเต้นเนี่ยฮารีมาดงเมเน่เต้นเนี่ยเนี่ยเสียวจ้ะรอกูดีเดบะจ้ารอ สักกูได้ยินจ้าอ๋อเนเน่รู้จ้าเนาะเอเนเน่ยอละเอลูกจ้าสูรุจินนาก้ากูเย่เนี่ยท่านเนี่ยเนาะกูพัฒนากูจีบีเนี่ยจะพูดดูดลามันเลยอุล่ะเอ้ยตัวเจ้าเจ้าลากาเลยไปตัวเนาะขนาดยาวล่ะนะได้มาจากเมียยาวล่ะนักกูรู้ว่าเราอุจันโนกูเจ้าเนี่ยกูนี่เนี่ยได้บีรอมาดีดาวกูรู้เอ็งอาลูกเชนว่าเนาะ เองาตลาดกูมาบัวเจ้าเนี่ยเดือดเชี่ยบีรอไอ้ปงอะไรปงนั้นอยู่ในป่าบีรอแต่ก็เนียร์อะไรมาพิจารณาสุดรอดูดูรู้เสียมีอ่ะโอ้เดียวเทียมีอ่ะเนี่ยเนาะพิจารณาพิจมาบ่แต่ก็รออาลงอ่ะมีอ่ะนี่จาระพิจดอที่ปงนั้นอยู่เนี่ยเช่นยังเช่นยังต้องจะพูดรู้ตลาดมันเลวละเอ้ยยี่สิบหกมีอดุยบีรอเตี้ยเลยมั่วจะลาเลยมั่วนั่นลาเลยมั่วกูแต่เนี่ยสาธิตส่วนเปล่ากูเหม่งอารัวสีระก็ยามงวยก็เปล่าสีระ ไปรู้ดูมาเส้นยี่เมย์ไปยารีรอเชี่ยวชาญมาเยี่ยมเลยคุณอุจโนลามีเรียกูเนาะจะไปรอเชี่ยวชาญยี่เลวด้ะอะไรจะรอบ้านเนี่ยเลวดงจากกูสุลารีกูเลวด้ะอุดรเนี่ยสุลาเนาะคลาวลีรีเนี่ยพูนยาหนีไปส่วนตัวอับบูตัวดูเบียทาบีรออาวุธยันตัวบีรอหนีไปมาจากออดูบียนเลนตัวอายองลาลาเนี่ยเดียวเนี่ยออดูบียนมีตัวดูเบียตัวละสิ เอราลีเรกูดาลงเนเซเวบิโรเนาะนาวิกาลามีเรวาคงเชี่ยวละฮอลล่ะเนาะลามีเรวาเชี่ยวละอันนี้ปงดามิวเนตันเนตมียาเลวจ้าละสีเรเอเอราจามูทุตุโรเซมียาโลกามานีตัวเนยูเนยายะละเอนีตัวเนยูเนไม่ยาวเบลูอัสเซมบิเอาเนมาเลสุราว
lay liao nhị rồi phi ông cố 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 nề đáp phụ lừa ra bỏ hậu đâm là hẹn ở ra cháu mồ si bua xia già để bài mà đi lý giải si mà ở đi bố cố à chỉ bua đốt đã bà lê mẹ bên này che bà lê si am lên tha chua lâu la waria si am em giá là đẹp chỉ si ô sao thấy đến song sao để am em mấy con suy con si am em quên quên nè thoát quên nhảm nhảm đà đà đông xuôi đây à ở ra suy đốt đốt rồi mẹ si bua gì chỉ khai mi rồi tốt đẹp là mầm đi chào là đi chào đấy tốt đẹp là vậy ta đã mi đi ép chân nhà yêu miễn tiền nhà là già đấy uzen đồ suy là cố đi mi đi ép nó chân nhà yêu miễn tiền nhà là già đấy à công gia khám bi rồi sáu sáu răng con ngon đi thu rong bi luôn miêu là em library xí này sa chi đại suy là con ngon sáu đi che tha bi rồi em bố bi lâu lâu vậy ba sĩ bố ai mà mất sĩ vụ mất sĩ phụ suy nó lâu lâu vậy bà mà là mà yêu ba da yên lâu chuyện ôn nó chém ai yếm mà gao yên lên, phá da yếm mà lâu nay. Sĩ bộ ai yếm mà gao yên lên, phá da yếm mà lâu nay. Yêu chi bộ? Chém ai yếm mà gao yên lên, phá da yếm mà lâu nay. Sĩ bộ ai yếm mà gao yên lên, phá da yếm mà lâu nay. Mu để ai lo sợ? Ê, đi nam yêu gao này nọ, trên này nam yêu phá da yếm bao cút vào lu, mày yêu là? Cái phá da yếm sợ, chỗ đó là gì mày? Bố ta phá da cú, anh nít chiu lại lo xem, phải à cả. Anh nít chụp bia thà đấy, cá thà lê xí đấy. Ta ba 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 da, agaranang, cú ta là du ba, ta mà ra, ta sĩ da, bari o da ba na, ida bồ da na, ta da na. À ra, thầy á xin cô rom nhất đi ye, a sôm a ma, a chín chụp hè. Ba da yên lâu đấy xơ ra, à đi đông yêu lâu đào, yêu ra, đấy, bên em yêu. Năm ba đi cả, mà cao nè, agu do lâu ngang ngủ, xiao nhà mẹ, yêu chi ba. Ê, agu do phi đệ đắc đáp phi đà ri xiao mu khô ra vật đà ri xiao mu lô đà lam lưu là, ê, mà gạo này lâu giờ đi mặn đấy nhá, cái gì mà gạo mu, vơ gì mà gạo mu, mà nô gì mà gạo mu, thế này đấy nhá, đồ đồ rồi nhá, xiao mu lô đấy bộ, ê, làm như xiao ni chân đi, à là ba lô đã, ba da yên lô đã, ba lô đã, ba da yên lô đã, ê, là cháu mu, mà gạo mu của xiao nhà mày, nhớ chưa bảo, mà gạo mu của xiao nhà. Nó bà ta yên lâu đề lâu đề xưa nằm bà nè kà cao mù gù phía ổn lâu à mê yếu chì bảo cao mù xưa mình nè khen lên lại đồ tư đồ dìm nhà cụ lên nhà rè chô ế chì mù đù nè thà rè nó chô lè đồ nè mẹ nà mà tì vù thái nè rè chô gà mẹ nà tì tè thầm mù rì mù xìu là chô gà mẹ nà tì bì xà dì à xì rà đàn xà dò rè chô gà mẹ nà tì bì phía gàng dò chà rè mình nói khen lên là điều này điều lên bao nhiêu nô bao nhiêu đủ vậy là mà đủ ấy là chồng tu ruộng nó gặp lũ về ấy là thà thà mình nói khen ấy là thay tâm bi rồi nó bồ đàn đà ran ngã sami tâm đà ran ngã sami tăng ngã đà ran ngã sami liền này thà vụ lô đà làm lô là lô đấy em bi em nhận nát đây là em bi đôi em phải à đi đi cha cha tua bi rồi phải à gan sĩ mà mày ya ya liền cú xí khô vụ lô đà làm lô là lô đấy nó chân này nè mía nó mít đa bù ra liền đi vào liền đi lâu bên mé lâu lâu mía ảo là dạ em ở ra cháu mu cao mu liền đi chứ rồi chân này nè mía dạo lâu à mé cao mu lâu khuyên ngủ tu lê ya cô lê ya ya bên mé đồ đồ rồi mía lâu đang lâu này là mà lâu này em ở ra cháu mu lâu này nè đấy mà cô ba ông chú già nó cao mu lâu đấy xưa là bồ đà bà ta cả nít châu lai cao mu cả đâu nhiều về đà na tì la ba văn à nhớ chưa vợ em bi ra gần là sơn chơi ra mà nó mía lâu lâu mày yêu là yêu đấy, nấu đi là sau đi ra lâu lâu mày yêu là, nấu đi ăn lâu ngang lì đi lâu đã, nấu đi ăn lâu ngang lì đi, trên này nó mía, tao mà tháp xếp bia, vui bát ăn áp xếp bia, trên này nó mía lâu lâu yêu đấy, cái ở đi lâu ngang lì đi cũng đồ đồ rồi gì mía lâu đó, cú đồ mày yêu là yêu, ra cháu ba da yên lâu để xơ ra, năm ba đi, à cú đồ đi cú xong chuyện nhé, năm ba này cả cú đồ đi cú xong vậy chứ. Bạn bà ạ, nè bà, nấu nấm bát đâu ngã chả đó, xây đắp cổ chú sen ao mùi miêu chén, nhớ chưa bà, xây đắp cổ chú sen ao mùi miêu chén, xây cổ đồ đồ rồi gì nhá, cái yêu sai phu đồ đó làm lâu là lâu đấy, xây đắp cái ao đan chả đó anh, lô bát đi là lon chi ra miêu đồ đó đi, lon chi ra miêu, má má na đi, lon chi ra miêu, má na lô ra xây đi, lon chi ra miêu, vốn đồ ra xây đi, lon chi ra miêu. Ở ra miêu gì phiền này em, lúc chơi chơi nát đi là, mà nát đó, ở ra chẳng cố sức cố, mà con nó phải yên yên đó em, cái này nó mía biến suy bị phiêu ông tháo bộ,
လို့သလားမလို့လားလို့တယ်အဲ့ဒါကြောင့်ဘာသာရေးလို့တယ်ဆိုတာဒီသုံးပါပါပဲတဲ့ဘယ်နှပါသုံးပါမကောင်းတာရှောင်တာရယ်ကောင်းတာဆောင်တာရယ်စိတ်ကိုဖြူစင်အောင်မွေးတာရယ်ဘယ်နှမျိုးသုံးမျိုးအဲ့ဒီသုံးမျိုးနဲ့တို့သူတော်စင်များလုံမဲ့ဆိုရင်အဲ့ဒီပုဂ္ဂိုလ်ကဘာသာရေးလဲလုံဖြစ်တဲ့အတွက်ကြောင့်မို့အခုလဲကောင်းတယ်လို့တန်တရာလဲမကောင်းနိုင်ဘူးလားကောင်းနိုင်တယ်အဲ့ဒါကြောင့်မို့လောကလူသားဘဝရနေတဲ့အခိုက်အတန့်မှာအရေးဘဏ္ဍပါဂယုဆိုင်ရ၃ပါတဲ့ဘာရေးတွေလဲကျမ်းမာရေးစီးပွားရေးဘာသာရေးအဲ့ဒီအရေးတွေကိုတို့သူတော်စင်များခေါင်းထဲထည့်ထားပြီးတက်နေသမျှကိုယ့်ဘဝကိုကောင်းအောင်နေကြဖို့လို့သလားမလို့လားလို့တယ်အဲ့ဒီတိုင်းနေထိုင်ပြီးကိုယ့်ရဲ့ဘဝတစ်ဆင့်နဲ့တစ်ဆင့်မြင့်အောင်မြင့်တင်နိုင်တဲ့သူတော်ကောင်းများဖြစ်ကြပါစေဂုံသတ္တိအလုံးမလိုက်ဆိုလိုက်ပါဣဒံမေဘုံညာနိဗ္ဗာနတ္တသစ္စယောဟောတုဤကောမှုသည်ဒုက္ခခတ်သိချုပ်ငြိမ်းရမံညေနိဗ္ဗာန်ဤရရာရကြောင်းအာကောင်းသောအထောက်အပံ့ဖြစ်ပါစေသာအရှင်မြတ်ဖရာသာဓုသာ